Piacin come parla? Piacin come parla? Piacin come comete, no? Piacin come cinghiao, c'è un dini. Dino di ama la vita, piacin go, tessine piao, cimoera. Ti chiami piacin come cinta te pa. Dini mio mio asa, lui, c'è un cupio piacin, eh? C'è un mica di mica. Cimoza, c'è un cupo, no? C'è un interview di cucci, un palade. Palade, cava, c'è un cimme, c'è un lungo arema. Guro, chiamami Gesù te mare, lo c'ho chimo mi tola. Era ga ba le so yo yo ba, c'ho ba ma di bia kin ne ma tat sai ne interview di ku ba. Ara sao di ku yu ba le kha ma ai ma interview ni ku ba la le. Di ku ga ro c'ho Korea nai ngan ga amada ma name ji de, yau shin min da tiao phit de. Korea nai ngan ga Korea min da tiao phit de. Naw tiao ga ro Japan nai ngan ga Japan min da tiao phit de. Ai ni ya go thro interview me ra. Mi la gama tonta nai mo no nu bian tamari u in a view mlo de so yin no kamya ye tet da ma belo aw min le belo chou sa le belo a da ri be mi da bo no da me a ri ku ro chon sit mwin sa naw so a che le de chaw ma tru ni yaw ni da ga ta nai ga si ni da phit de ti yaw ga japan ga phit de ti yaw ga korea phit da me a phie ni de ku ga ni yaw long ga a tu tu be phit ni a ra naw so me kong ga ba le so kamya ru ye bwa ma de lo aw min de lo chaw cha bi lo de lo le pa san chan da de bo no so korea နိုင်ငံမိသားစုဂျပန်နိုင်ငံမိသားစုတည်တဲ့အတိုင်းပဲအချမ်းသာပါတယ်เนาะအဲ့တော့ခမည်းရဲ့ဘဝကတော့အောင်မြင်ပြီးတော့ဒီလိုကြော်ကြားပြီးတော့ခမည်းရဲ့ဘဝမှာအဖြစ်ချင်းဆုံးအရာလေးတွေကိုပြောပြပါလို့ဒီဘက်ကမေးတဲ့လူကအမေးလေးကိုပေးလိုက်တယ်အဲ့ခါမှာသူတို့ကဘာဖြစ်လဲဆိုတော့နှစ်ယောက်လုံးကအတူတူပဲဖြစ်တယ်သိအောင်ဟောစရာကောင်းတယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့အခွင့်ရမယ်ဆိုရင်တဲ့ရိုးရိုးသားသားပဲနှစ်ယောက်လေးကဖြစ်တာကျွန်တော်တို့အခွင့်ရမယ်ဆိုရင်အခွင့်ရှိတယ်ဆိုရင်တော့ကျွန်တော်အမေရိကန်နိုင်ငံမှာတော့လာနေချင်ပါလေ။အဲ့ဒီဖြေလေးကနှစ်ယောက်လုံးအတူတူပဲဖြစ်တယ်။သိအောင်ဆရာဟိုဂျပန်မင်းသားကိုနောက်ဆုံးမေးတဲ့အခါမှာဂျပန်မင်းသားငါအခွင့်ရမယ်ဆိုတော့ငါတို့ဒီဟိုမိုင်းမား sorry ဒီအမေရိကန်မှာရှိတဲ့ဟောလိဝုဒ်မှာသူလာပြီးတော့နေချင်ပါလေ။ပြောချင်သူအမေရိကန်နိုင်ငံထဲမှာလာနေချင်ပါလေ။ဆိုကျွန်တော်အဲ့လေဖတ်လိုက်တဲ့အခါမှာဘာမှတော့မဆိုင်ပါဘူးနော်။ဒါပေမဲ့သို့သော်ညာကျွန်တော်ချီးမွမ်းစရာအကြောင်းလေးဖြစ်သွားတယ်။ hallelujah ။ဘုရားခင်ဗျာမင်းကောင်းတယ်။ဒီလောက်နာမည်ကြီးတဲ့ပတ်စံရှိပါတယ်ဆိုတော့လူတွေတော်မှဒီနိုင်ငံထဲမှာဒီနေ့လာနေခြင်းတဲ့လူတွေများကြီးရှိပါတယ် hallelujah ကျွန်တော်ခုလောက်ပြောရင်သိမြင်မယ်လို့ထင်ပါတယ်เนาะကျွန်တော်တို့ခြေစတော့ကြောင့်ကျွန်တော်တို့ဘာမှမဆိုင်တဲ့ဟိုအဝေးကြီးကနေပြီးတော့ကျွန်တော်ဒီနေ့ကမှကျွန်တော်လာနေရတယ်ထို့ဖျားရှင်တော်သာအပုန်းကြီးပါစေ amen เนาะဖျားရှင်ဗုဒ္ဓမြတ်ကောင်းမြတ်တဲ့ကျွန်တော်ပြောချင်တာကဘာလို့လဲဆိုဘာလို့နေချင်တာလဲအမေရိကန်နိုင်ငံကိုဒီလိုစီးပွားရေးလည်းကြာပြီးပောက်ကြရတယ်ဒီလောက်ဖြစ်နေတာပဲလူတွေများကြီးဒီအမေရိကန်နိုင်ငံကောင်းနိုင်လည်းများကြီးရှိပါထိတ်ဆုံးမှာပဲကောင်းနိုင်ရမကောင်းနိုင်ရလည်းအဲ့ဒီဆိုရင်အောက်ကိုနည်းနည်းမှမယောသွားတော့တာကျင်တယ်။တနကူအပြိုင်သွားတယ်ဟုတ်တယ်နော်။သွားသွားဒီလိုလာတာ။သွားမကောင်းတော့ကောင်းတော့ထိတ်ပါပြီ။ဘာဖြစ်လို့လူတွေလာနေချင်တာလဲ။ဒီလောက်စီးပွားလဲဆင်ပြေဘူးအကုန်ချအလုပ်တွေပြုတ်အလုပ်မရှိစားကြမရအချွေးတွေတင်းအမျိုးမျိုးပဲဒါပေမဲ့အမေရိကန်နိုင်ငံလာဖို့စူးစမ်းနေလူတွေအများကြီးပဲ။ကျွန်တော်ဖျားခင်ကျေးဇူးတော်ကြောင့်ကျွန်တော် 2010 9မှာကျွန်တော်ယူရိုကိုသွားရပါတယ် 2010 မှာဟိုအော်စတြေးလျဘက်ကိုသွားရတယ်သွားတဲ့အခါမှာဒီနိုင်ငံကလည်းမှာအားလေနဲ့ကျွန်တော်ကွန်ပယ်လို့ကြည့်တဲ့အခါမှာနိုင်စင်ကြည့်တဲ့အခါမှာဟိုယူရိုနိုင်ငံကဒိမန်နိုင်ငံနဲ့ဒီအမေရိကန်နိုင်ငံနဲ့ဘာကွာလဲအော်စတြေးလျနိုင်ငံနဲ့ဒီအမေရိကန်နိုင်ငံနဲ့ဘာကွာလဲလို့ကျွန်တော်ကြည့်တဲ့အခါမှာသုံးဆွဲတဲ့ material ဆရာတော့ဘာမှမကွာပါဘူးအားလုံးတူတူပါပဲယာဒီဥဒုအနောက်နိုင်ငံကတော့ပို့ပြီးတော့အိုးဆန်ဆန်အေးရဲ့ကျွန်တော်မေမျိုးလို့ဘာလို့ပုံစံမျိုးနဲ့တူတယ်ကျန်တဲ့သုံးဆွဲရရည်လေအားလုံးတူတူပဲဒါပေမဲ့ကွာနေတာတခုရှိတယ်အဲ့ဒီနိုင်ငံလုံးမှာကျွန်တော်အော်စတြေးလျရောက်တော့လဲဒေါ်တိုင်းမတူနေတိုင်းပဲတိုးတက်ခြင်းကလည်းအားလုံးတိုးတက်တယ်ဒါပေမဲ့ကွာနေတာကပါလေလို့ကြည့်လိုက်တဲ့ခါမှာတခုရှိတယ်အဲ့ဒါကတော့အဲ့ဒီအောင်ဆရာကောင်းအမေရိကန်နိုင်ငံနဲ့ပါကွာနေရလဲဆိုထိုးနိုင်ငံနိုင်ငံလုံးကဘုရားသခင်ရဲ့ကောင်းကြီးမရှိဘူးဒီအမေရိကန်နိုင်ငံကတော့ဘုရားသခင်ရဲ့ကောင်းကြီးရှိပါတယ်ဟာလေလုယာအဲ့ဒါကတော့ကြိုးစားလို့လည်းမရဘူးလိုက်လို့လည်းမရဘူးလိုက်တုလို့လည်းမရဘူး technology ဆိုတာတယောက်နဲ့တယောက်ကူးယူပြီးတော့ကျွန်တော်လုပ်လို့ရတယ်လိုက်လို့ရတယ်စ조사လို့ရတယ်ဒါပေမဲ့ဘုရားခင်ရဲ့ကောင်းကြီးကြတော့ကျွန်တော်စ조사လို့မရအဲ့ဒါဘာနဲ့ဆိုင်သွားလဲဆိုတော့ကိုးစားခြင်းနဲ့ဆိုင်သွားတာဖြစ်တယ် hallelujah တော့ဒီနိုင်ငံကိုစပြီးတော့တည်ထောင်ခဲ့တယ် president တွေဟိုးရှိရှိကလေးကလူတွေကပါပြဘုရားကိုအမြဲချစ်ပြီးတော့ဘုရားကိုတကယ်ပဲဖက်ပြီးတော့ဒီနေ့သူတို့စွဲတဲ့ law တွေကအစတကယ်ကိုနှုတ်ကွက်တော်တဲ့ကနေပြဒါကြောင့်မလို့အမေရိကန်လောကိုချုံးအောင်မချိုက်ဘူးအယံပြော့တယ်ပြော့တယ်တကယ်ပြော့
ကျွန်တော်ဘာမှလုံးနဲ့နိုင်လိုက်ရမလို့ကြောက်စရာကြီးဘာမှမဆက်ဒီနေ့ twin tower ဒီကလားတွေပဲလာပြီးတော့ဘုံခွဲတယ်ပြီးတော့အဲ့နေရာကိုပဲသူတို့ police ဆောက်ဖို့လာတောင်းတယ်အဲ့လိုတည်းစဉ်းစားပေးတယ်အခုပေးလိုက်ပြီလားတော့မသိဘူးအကျောင်းတကယ်တော့ဟောင်းတော့ဘာမှနိုင်ငံအောင်သာလွတ်လိုက်စေချင်တယ်လေဒီကောက်အောင်လေအဲ့လိုလာတောင်းလို့ကတော့ဟွန်းမတူလောချင်းกว่าတယ်နော်ကဲဘယ်လာတော့မလာရဘူးပဲနော်လာဖို့နေတာအနာတော့မကတ်ရဘူးပြောချင်တာဘာဖြစ်လဲဥပဒေကအရင်ပြောတယ်ဆိုဘာဖြစ်လို့လဲဆိုတော့တချို့ဟာတွေကလည်းခုနကလိုမျက်နှာသာလိုက်တဲ့ဟာလည်းရှိသူများသောအားဖြင့်တော့ဘုရားသခင်ရဲ့နှုတ်ပေါ်တော်တဲ့ကနေပြီးသူတို့ရှင်းမစောကားတွေကနိုင်ငံကိုတည်ထောင်ခဲ့တဲ့ဘုရားရှင်ရှိကနေပြီးအကြံဉာဏ်တွေပြီးတော့မှနိုင်ငံကိုတည်ဆောက်ခဲ့တဲ့ခါမှာခုနကပြောလို့တရားမျှတတဲ့မြင့်တာများတဲ့အရာတွေနဲ့ဒီနိုင်ငံကစခဲ့တဲ့ခါမှာဘာဖြစ်လဲဆိုဘုရားသဘောနဲ့စတဲ့ခါမှာဒီနေ့ဘုရားကိုကိုးစားပြီးလာတဲ့ခါမှာဒီနိုင်ငံကကောင်းကြီးရှိနေတာဖြစ်တယ်ဒါကြောင့်မလို့အားလုံးတွေ့ပူတဲ့အတိုင်းမှာနိုင်ငံတိုင်းမှာလူမျိုးတိုင်းမှာကျွန်တော်ပတ်စံရှိတယ်။ကြိုက်တဲ့ပတ်စံကိုကြည့်လိုက်ပါ။နောက်ဗမာမှာဗမာပြည်မှာလည်းကျွန်တော်ဗမာပတ်စံရှိတယ်။ဂျပန်ကလည်းဂျပန်ပတ်စံရှိတယ်။နိုင်ငံတိုင်းမှာသူ့လူမျိုးနဲ့ပတ်စံရှိ။ဒါမဲ့ဒီနေ့ US ဒေါ်လာကိုဘယ်ဒေါ်လာမှမမီတာကတခုရှိပါလေ။အဲ့ဒေါ်လာကိုသိစားကြည့်ကြည့်လိုက်။အဲ့မှာရေးထားတဲ့စာသားတစ်ခုကတော့အရင်ကွာပါလေ။အဲ့ဒါကတော့ဘာလဲဆိုတော့ In God we trust ။အဲ့ဒါလေးကစာသားမဟုတ်ဘူး။လူတွေကကြည့်နေတော့စာသားလို့ထင်တယ်။အဲ့တော့ဖြုတ်ချင်ကြဒီနေ့မရပါဘူးဒီနေ့ဖြုတ်လို့မရဘူးဘယ်သူကမရလဲဆိုတော့လူကတော့ဖြုတ်ချင်တယ်ဒါပေမဲ့ဒီနိုင်ငံကိုကောင်းကြီးဖြစ်စေတဲ့ဒီနိုင်ငံကကိုးစားခြင်းနဲ့မှကိုးစားခဲ့တဲ့ဘုရားကတော့ဒီနေ့ဒီအဲ့ဒီအရာကိုတော့အခွင့်မပေးပါဘူးဒီနေ့မြို့မြို့တောင်ဖြတ်ဖို့ကြိုးစားတယ်ဒီနေ့ကျောင်းတွေမှာအများကြီးပဲအခုပြုတ်ကုန်ပြီအရင်တော့ကျွန်တော်ရောက်ခါသာကျွန်တော် 2003 ကအမေရိကန်ကိုရောက်ပါတယ်ရောက်တဲ့ခါမှာကျွန်တော်ကြည့်တဲ့ခါမှာတချို့ကျောင်းတွေမှာပညာတော်ဆေးပါးဘာညာဘုရားရှိခိုးရတဲ့ယာရီသူတို့တို့တော့နောက်ပိုင်းကိုဟောတာတွေကိုသင်ခိုင်းတယ်ပြက်စီးနေကြတာအများကြီးပဲဒါမဲ့သို့သော်ညာလဲကျွန်တော်ပြောပြောဘလောက်ပဲပြက်စီးစီဘလောက်ပဲပြက်စီးနေနေဘုရားသခင်ရဲ့အခွင့်အရေးဘုရားသခင်ရဲ့ presence of god ကတော့ဒီနိုင်ငံထဲမှာရှိနေတော့မှဖြစ်တယ် hallelujah ဒါကြောင့်မလို့လူတွေကဘာဖြစ်လဲဆိုဒီနိုင်ငံသိလာခြင်းလဲသူတို့မသိဘူးဘာမှန်းတော့မသိတိုးတက်နေရပဲဒီဒါမဲ့သူတို့ဝိညာဉ်ထဲမှာဘာဖြစ်လာခြင်းလဲအဲ့ဒါကဘာလဲဆိုတော့ဘုရားရဲ့တကူတော်ကဒီထဲမှာလွတ်လွတ်နေတော့မှဖြစ်တယ်အကောင်းကြီးဖြစ်နေတယ် hallelujah ဒါကြောင့်တို့ကိုတော်ကဟိုလွန်ခဲ့တဲ့နှစ်နှစ်ကောင်အလုပ်လုပ်ဒီနေ့လည်းအလုပ်လုပ်နေပါလေဒါကြောင့်ဒီနေ့တို့ကိုတော်ကလည်းဆက်လက်ပြီးတော့ဒီသင်းတော်မှာလှုပ်စေခြင်းလို့ကျွန်တော်တို့ကိုဒီနေ့ဒီပို့ဆောင်လိုက်တာဖြစ်တယ် hallelujah ဒါကြောင့်နှုံးသားတကားဖွင့်ပြီးတော့ဟာအဲ့ဒီတယောက်လိုက်ငါတို့တော့ဘလို့ဒီလိုမဟုတ်တကယ်ကိုဖယောင်းကိုချီးမွမ်းကိုးကွယ်တဲ့ခါမှာတော့ကျွန်တော်တို့ကိုတော်ချစ်တဲ့မြေတာလည်းကျွန်တော်သင်ပေးခြင်းတယ်သင်ပေးခြင်းတယ်လို့ပြောတဲ့ခါမှာကျွန်တော်ဆရာကြီးတော့မဟုတ်ပါဘူးနော်ဆရာကြီးလာလို့တော့မဟုတ်ပြောခြင်းတာကကျွန်တော်ဘာလို့လို့ emotional ပါဖယောင်းကိုးကွယ်တဲ့ခါမှာ YouTube ပါအပြည့်ညည်ရဲအပြောင်းပါတော့ခါလေးကျရင်ကြောင့်ပြောင်းရမယ်ဟိုတချင်းစလို့ဒါဆိုလို့ချင်းစလို့လုံးတော့တချင်းစလို့တော့တကယ်ချီးမွမ်းပုဂ္ဂိုလ်တွေဖြစ်တယ် hallelujah တော့ပြောင်း emotional တကယ်ကိုအမဲတွေပြချက်ကိုတော့တွေ့ဘူးလားဟာကျော်တိသဘောကြတယ်ကွာအမဲတွေအယူတိုင်းပဲဒီမှာတရားဝင်လေဟောစူးညံတယ်ဗျပြောင်းတကယ်ကိုအမတကယ်နှလုံးသားတွေကနေချီးမွမ်းပုဂ္ဂိုလ်ဒါကြောင့်လို့ချိလိုက်ဒီမဲတွေဒီအမေရအားလုံးဒီအတိုင်းပဲအမေရကျုံရလာလားကျုံရလာလားဒါမဲ့ဒီကျုံနေပါပြည့်နေဒီနေ့နိုင်ငံကောင်းဆောင်ကတက်ပြတ်သွားပြီတော်သူဘာကိုကွယ်မကွယ်ကွယ်အယောင်ကတော့ black ပဲဟုတ်ပြီနော်ကိုကွယ်မကွယ်ခဏထားလိုက်ပြောချင်တာရှေးလို့ဘယ်ရောက်အတေ YouTube ပြီးဖက်ခဲ့တဲ့ကောင်ဒီနေ့ဒီ black တွေပဲအားလုံးနေရာယူပါဘယ်လောက်ဒီနေရာဖះเจ้าလည်းမရောက်လာဘောင်းမရအောင်အောက်ရောက်လာဟဲ့ဒါလည်းရတယ်မအဖះเจ้าလာတက်တာပေါင်းမြဖင်ရောက်ရောက်ပြီးတော့ကျိုးတွေပဲဆွဲလဲသပင်းကြီးကလည်းဘာလို့ဖြစ်ကုန်လဲမသိဘူးအဲ့ဒါအကုန်လုံးအဲ့အမဲရဲ့ influence ပဲအားလည်းကုန်လာတာပေါင်းသူတို့အရင်နေရာယူတာ TV တွေမှာအာမျိုး music မှာကြည့်တယ်သူတို့ပဲ talk တာသူတို့ပဲအားကစားကြည့်တယ်သူတို့ပဲကြိုက်တဲ့နေရာကြည့်သူတို့ပဲနောက်ဆုံးကဘာရဲ့ဘယင်ကလည်းဒီမဲပဲဒီနေ့ American နိုင်ငံ President ဆိုတာကဘာရဲ့ဘယင်ပဲမြင်တယ်မြင်လို့ရပါတယ်ဘာကြောင့်ဖြစ်နေရလဲဖယားကိုအရင်ယူတယ်Hallelujah ဒီကြောင့်ယူသွရအောင်အာမင်ကျွန်တော်ယူသွကျွန်တော်တွေမကောင်းကျွန်တော် generation မှာ generation ကောင်းကြီးဖြစ်ပါအာမင်ကျွန်တော်မဆွေးလေးသားလေးတွေမှာခြံခဲ့တဲ့ဟာတွေကိုကျွန်တော်လည်းရှိတယ်ကျွန်တော်ဘာမှမကျွန်တော်မိခင်ခြံသေးတယ်ဒီကောင်မလိုက်ကျွန်တော်ဒီနေ့ယူသွတယ်ဘာဖြစ်လို့လဲထိုခဲ့တော့ကျွန်တော်ကောင်းစားစေချင်တယ်ကျွန်တော်ဗမာပြည်ကြီးကိုလည်းလုံးဆုံးလွတ်မြောက်စေချင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ live ယူသွနေတာဖြစ်တယ်နော်ဒါကြောင့်မလို့ဒီမှာရှိတဲ့ဒီကောင်ကဘုရားကိုယူသွပါဘုရားကိုရှိတဲ့နေရာနဲ့နှလုံးသားနဲ့အချွင်းမဲ့အပြတ်ကိုစားပါ
di chain gala di di ne chano ro ko phaya thakin di naing ngaw po thar de ya le ko chao parama u so naing ngaw win ga pe chin ma le myaw myaw so lo di american naing ngaw ba lo la chin na le phaya thakin ye kaung myet chin ye phaya thakin ye blessing ga di naing ngaw ma a pye be shi ba de de ba be lo le chi dai di ne ga ba bo ma chano ho 2010 ga australia yaw le ka ma he song so de he song so de အလုံးတည်းအတိုင်းဟေးဆောင် conference ကိုကျွန်တော်တက်ရတယ်။ခုနစက်ခုနနိုင်ငံနိုင်ငံတကာကလာပြီးအဲ့ဒီ conference ကိုလာကြတယ်။ကိုယ်လေပြန်ကိုယ်စိတ်နဲ့ကိုယ်လာ။လာတဲ့လူတွေကလည်းအကုန်လုံးအနည်းဆုံး single leader တွေ pastor တွေခေါင်းဆောင်တွေပဲလာတာ။အဲ့ conference ကိုလာ။တကဘာလုံးလာ။ဝုန်းဝုန်းဝုန်းနဲ့ခါတယ်အဲ့ဒီမှာပြရရဝင်ကျွန်တော်လှုပ်လှုပ်တာ။ချီမလာအာဝင်တော့လေလူကဘယ်လိုနေရမှာမသိဘူး။အသက်ကြီးတဲ့ဘွားကြီးလမ်းလျှောက်လာတော့တုံတုံတုံနဲ့အဲ့ထက်ရောက်သွားတော့ဟာ။ชีเลกาโคอะยาอ๋อซะกอนบิยาตะกูรอไอ้มาบาลาลุตาเลยบะยาเยตะกูรออโลโลชิงโอลาพี่รอจรไอ้มาลาอยู่ลาพี่รอไข่มาจ่ามาผิดเลยไอ้มาจรจี้เลคามาตะเก้เสียรีเวล่ะเสียจี้รีเวล่ะเสียจี้รีลาลาโอไอ้มาเสียเสียจี้เยทาลาปะลิเสียจี้ลาหน้าทอนะซะเสียเสียจี้เปียวโลเสียจี้เสียหน้าทอนะโอไอ้รอไอ้มาพรีชพรีชเรดี้တော့ရောက်လာတယ်အဲ့တော့တော့ဘယ်ရလဲဆိုကျွန်တော်ဒီအမေရိကန်နိုင်ငံမှာဖြစ်တယ်ပါစတာဒီဒီဂျေအမေကြီးဟာဝါ very powerful နောက်တော့ရောက်ရှိလာပြီးတော့အဲ့မှာ conference ကြီးမှာကပအကြီးဆုံး conference ကြီးမှာလာပြီးဝင်ကားနေတဲ့အကုန်လုံးမှုလို့ဆောင်နေအားလုံးကဒီအမေရိကန်နိုင်ငံမှာဖြစ်တယ် amen hallelujah ဒါကြောင့်ဒီမှာဒီဟာတွေရှိနေတယ်ဘာဖြစ်လဲဒီလူတွေကနေစထုတ်ပြရှင်ကောင်းမြတ်ချက်ရှိတဲ့နေရာမှာသူတို့ဘာဖြစ်လဲခုနကပြောလို့ YouTube ပြီးတော့ဘုရားကိုโอ้คนเนี่ยคําบลอผิดเลยดิหนีก็ดินี่เป็ดซีลงไม่เอาผิดเลยแต่อย่างมิสิเราพวกพยาธิกินดินี่ที่กูปุ๊ดท่าได้ยีเหวเจ็ดก็เราดิหลอกเลยหมดดิหลอกเลยหมดเราอกูจัดซีนี่ได้ตรีดอนเนี่ยอย่าชิกาวชิงาอเมริกายောက်เห็นเนาะงาบาจ้องเต็มไปบาปัญญายောက်งาบาโตบาป่วยยောက်อยู่มั้ยพี่เนาะงามีตาซุเนี่ยงาบลูเองเว้ยมั้ยก้าวเว้ยบลูเนี่ยถ้าเราเนี่ยยောက်ใต้ซิมาชิเรแพลนไอ้แพลนนี่ปုံแล้วဖျားကြီးတိတဲ့ကြီးမားတဲ့ plan သူ့မှာရှိတယ်။ hallelujah ကျွန်တော်အရောက်စရန်တိုက်စီမှာရှိတယ်။အဲ့တော့လေးကိုကျွန်တော်ဒီနေ့ဒီ message လေးပေးခြင်းလေ။ဒါကြောင့်ဝိညာဉ်တော်ဖျားကျွန်တော်ဗာပြောရမယ်။ကျွန်တော်မှာချီးမွမ်းယေရှုယေရှုချီးမွမ်းကျွန်တော်ထဲရတယ်ပြီးတော့ကျွန်တော်ဝိညာဉ်ကိုတော့ကျွန်တော်ဒီမှာရှိတဲ့ဒါမျိုးရောက်စရန်ကိုကျွန်တော်ဗာပြောရမလဲလို့ကျွန်တော်ဖျားကိုမေးနေတာ။ဖျားကြီးအခုကျွန်တော်ဝိညာဉ်ထဲကနေပြီးတော့ဖော်ပြတယ်ဒီနေ့ဒီမှာရှိတဲ့သူရောက်စီတိုင်းကိုကျွန်တော်လာပြီးတော့ဒီနေ့ဖျားခင်တင့်ကိုတတိပေးခြင်းပါလေ။ဒီ ordinary ထားတာဒီဒီနေရာမှာဒီလိုလေးမို့တင်တောင်းမှချက်စီထားတယ်ဒီနေ့ချက်စီထားတဲ့ကြီးမားတဲ့အချက်စီဘုရားသခင်တင့်ကိုပေးမှာဖြစ်တယ်ဒါဒီ level လေးမို့ကျွန်ရောက်တဲ့ဒီနေ့တော့ဒီနေ့ဘုရားခင်2012အမတမထူကြတဲ့နေ့ဖြစ်တယ် hallelujah အယံထူကြတဲ့နေ့ဖြစ်တယ်သွေးသွနာဆွဲတဲ့မိန်းမတယောက်ချောင်းကိုနှုတ်ဘတော်ကမှရှိထားတယ်12နှစ်တာကြာတယ်သွေးသွနာဆွဲတဲ့မိန်းမတယောက်ချောင်းရှိတယ်ရှိနေမြအောင်စကုန်တယ်တဲ့စေသမားလက်မှာလဲပြီးစီးစရာလိုက်ပြအနာပြောက်သွားတာဆိုမဟုတ်နှုတ်ကတော့ပါရတာပူ၍တိုးလာတယ်စင်စားရဒီမှာမျိုးသမီးရှင်သွေးသွနာဆွဲဆန်းနေတော့ဆန်းနလာမို့ဆန်းနေရမို့မလွယ်ဘူးမလွယ်ဘူးနော်ကျွန်တော်တို့လူကဘုရားသခင်ဖန်ဆင်းတာကျွန်တော်တို့ရဲ့ body ထဲမှာသွေးကတိုးသွားလို့လည်းမရသွေးလျန်တက်သွားတာသေသွားတယ်သုံးတော့ကျော်ပြတ်ပြီးတော့သွေးတိုးသေးတယ်လို့ရှိသွေးကြွားရင်လည်းအရန်ကြွားရင်ဘာဖြစ်လဲအရန်သွေးနေသွားတယ်သွေးရနေပြီးတော့တည်သွားတဲ့ဒုက္ခရောက်ပါလိမ့်မယ်ရှင်ပြောချင်တာသွေးကသူ့ရဲ့ level မှာပဲ body ထဲမှာရှိရတယ်အဲ့ဒါများလို့မရအောင်နည်းလို့မရအောင်အဲ့တော့လူကကျမ်းပါတဲ့နေကောင်းဆိုတာသူ့ရဲ့သွေးချင်းအလုံးတိုင်းကြည့်လိုက်အဲ့မှာတော့သူ့ရဲ့ပုံမှန်မှာရှိနေတာလူကကျမ်းပါတယ်ဒီမိမကဆယ်နှစ်တာသွေးသွုံနေတယ်သွေးသွုံနေဆိုပြောချင်တဲ့အရာကဘာလဲဆိုတချင်လုံး bleeding စဉ်းစားကြည့်ဆန်းနေကြတယ်ဒါမဲ့ဆန်းနေကြတဲ့ခါမှာအော်ဆရာကောင်းတယ်ယေရှုခရစ်တော်ဘုရားဖြတ်လာတဲ့ခါမှာအဲ့မိမကရအောင်ယေရှုရှိကိုသွားပြီးငါဒီယေရှုကိုသူ့ရဲ့ဘွားလေးသာငါတို့ရရင်ငါနာယောဂညိမ့်မယ်ဆိုတော့သူယုံကြည်ထားတယ်ဟာလေလုယာဆန်းနေတာသွေးသွနာဆွဲနေမိမအားရှိပါမလားအားရှိနေလားပဲရှိနေပဲရှိနေဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းနဲ့သူ့ရဲ့ရှိတဲ့အရာကဘယ်တော့ဒီဟောဖြစ်လဲဆိုရအောင်အဲ့လူတွေကြားမှာယေရှုကိုရအောင်သွားပြီးတူတည်တယ်
เยชูก็เลยตีได้ครับเนี่ยชิชิไม่ยัดพี่รอง้าก็บ่ตู่ดาเลยตะเบ็ดรอเนี่ยกูรอบายชอบอยู่ลูเท่มาลูเลยอาจารย์จริงเนี่ยบ่ฮู้บ่ฮู้ง้าก็ลูเดียวที่ตู่เลยลูเลยอาจารย์ตู่เลยกูรอบ่ฮู้ตึกทูจาเลยเยชูก็ตั้วในแล้วมาอาจารย์แม่เบรอก็ไม่ยัดกูอาจารย์แม่แล้วเบรอก็ไม่ตั้วอูအားရလျှောက်သွားတာလူတွေပဲလှုပ်ရှားမှရှိဟိုဆောက်သွားဒီဆောက်သွားနော်နောက်ဆုံးသွားရပြီမောထဲမှာရှောက်ပါနိုင်ကြီးအားရသေးတယ်ပါပါပါအားမလဲဝယ်ရမို့ပတ်နေအဲ့တည်းမှာအားလူတွေယေရှုကအဲ့လိုမဟုတ်အเจ้าမဲ့ရှောက်သွားတယ်ဆိုတာမရှိအเจ้าမဲ့ရက်သွားတယ်ရက်သွားတယ်ပါပဲငါ့ကိုတယောက်တို့တယ်ကိုရောလူတွေများရေမဟုတ်ဘူးငါ့ကိုတွေကတကူထွက်တယ်ဟာလေလုယာအဲ့တကူထွက်သွားတာဟိုမိမအတုံးနဲ့ထွက်သွားတဲ့ကောင်အဲ့မိမဆက်နေတာကာလာကတော့ဆွဲနေတယ်သွေးသွန်ဘယ်ဆောင်လဲမှမပြောက်ဘူးချက်ချင်းနာတော့ကနေတော့တယ်ဟာလေလုယာမေဆွေဒီနေ့ year 2012 year 12ကအဘန်ဒလိုက်တပြတ်ကြီးကပြီးပြီးဆိုကျွေးဝတဲ့တက်တာကိုရောက်စီတောင်ပြီးမှဖြစ်တယ်ဟာလေလုယာဒါမဲ့ခုနသွေးသွန်နာဆွဲရမယ်ကျွန်တော်တို့ယေရှုခရစ်တော်ပြောတိုးထီဖို့တော့ကျွန်တော်လိုတယ်ဟာလေလုယာအဲ့တကောကတင်းထဲမှာရောက်လာတယ်ဒီနေမှာရှိနေတယ်ဘာဖြစ်နေလဲဘာဖြစ်ချင်နေလဲစန္ဒာတွေအလုံးစုံပြည့်စုံမဲ့နှစ်ကဒီစနစ်နဲ့ပဲဖြစ်တယ်2012တော့ဒါကြောင့်မလို့မေးဆွေဒီနေ့အကြောင်းမဲ့ဘုရားသခင်ကဘာတစ်ခုမှလုပ်မနေဘူးဘာတစ်ခုမှအကြောင်းမဲ့မလုပ်ဒီနေ့ဒီနေရာကိုကျွန်တော်တို့ရောက်လာတာဆရာစီစဉ်လာလား No No လေးဆရာဆရာ Yes မောတူနေကြမှာကွန်မြူနီကေးရှင်းသိမရသေးဘူးကျွန်တော်ပြောချင်တာကလူစီစဉ်နဲ့ရောက်လာတာမဟုတ်လူစီစဉ်နဲ့ဆိုဒီလိုမဟုတ်လေတော့ဘုရားသခင်စီစဉ်နဲ့မဟုတ်ရောက်လာတာဖြစ်တယ်ဟာလေလုယာဒါကိုပြောချင်တာပါဒီထဲမှာဗမာစကားနားလဲဆိုတော့ဆရာပဲဆရာသိချင်ဖို့ကောင်းတယ်ဆရာနာမည်ဆရာနာမည်ပြောကျွန်တော်အသက်ကြီးကြီးလို့ထင်တာဒီကတော့ဆရာကပြောနေဘယ်သူနဲ့တူတယ်သိလားဘုရားအသိတော်အသူရဲ့ဆရာအားသိကောင်းတယ်Joseph Prince at today. Hallelujah. Le you le dira sa Joseph. Joseph le dira. Sit down. Sit down. Dai, mi fio. Dai, go ro di le da. Hollywood ga me da mo un no. Joseph le sa sing ma shi de. A tin daw ga aku a yan a sha da le ma. Ji ma so a tong khan ni ya le. Mu lo song tiao phit ni.ဒီအမေရိကန်နိုင်ငံကဟိုဂျိုဝဲအော်စင်ကိုတည်းကသူ့ကိုဖိပြီးတော့သူ့ရဲ့အသင်းတော်မှာတရားလာဟောခိုင်းရတယ်။အဲ့ဆရာနဲ့တူတယ်။အာမင်။ချိန်တည်တာတခုရောက်သွားပြီ။နောက်တစ်ခါကျွန်တော်ကိုခေါ်ဖို့ချိန်တည်သွားပြီ။အလကားဆရာနော်။ပြောချင်တာကကျွန်တော်တို့ဒီနေ့ကျွန်တော်စီစဉ်နေလာတာမဟုတ်ပါဘူး။ကျွန်တော်စီစဉ်နေလာတယ်ဆိုကျွန်တော်သိတာလည်းမဟုတ်ဘူးလေ။တိမလူကစီစဉ်လို့ရပါဘူး။နော်ဆရာနဲ့ကျွန်တော်ကမှတွေ့ဘူးတာပါ။မန္တန်ပြောရင်အကျောင်းလာတာတခုကိုကျွန်တော်တကယ်တော့အိမ်ကထွက်လာတပတ်တည်း။ဟိုးလွန်ခဲ့တဲ့၃ဘတ်ကျော်တော့တည်းတပတ်တည်းကျွန်တော်ဝမ်းစေးထွက်လာတယ်ဝမ်းစေးပြန်မယ်ကျွန်တော်အက်ဒီကက်ပြန်ထားပြီးသား။ဒါမဲ့ iPhone ဝင်လို့လာတာ။ပြီးတဲ့မှာအဲ့ရပြီးတာလည်းကျွန်တော်ပြန်လို့မရအခုကျွန်တော်ဒီကိုရောက်တာကိုတလားရှိဘူး။ထွက်လာတာတပတ်ဆိုရင်ထွက်လာအခုတလားဖြစ်သွားပြီ။ဆိုဖျားတဲ့ကျွန်တော်မိတဲ့ကဖျားတဲ့ကျွန်တော်ဆက်သွားခိုင်းပါလေ။ဘာဖြစ်လို့လဲဆိုတော့အဆုံးသောကာလမှာများစွာသောသူ့ရဲ့လူတွေကိုဘုရားသခင်ရောက်စီတယ်ကိုလွတ်မြောက်စေခြင်း ਨੇ ။ hallelujah ။ များစွာသောသူ့ရဲ့ဘုရားသခင်ကဓမ္မတရားနဲ့ဘုရားဖြစ်တယ်။သိချစ်စရာကောင်းတယ်ဘုရားဖြစ်တယ်။ hallelujah ။ဘုရားသခင်သိတရားတယ်။သိချစ်စရာကောင်းတယ်။သူ့ရဲ့သားသမီးတယောက်ကိုမှသူကမချန်ခဲ့စေခြင်း။ဘုရားကဘသူကိုမှပျက်စီးစေခြင်းနဲ့အလိုဆန္ဒလုံးဝမရှိဘူး။ဒါပေမဲ့ကျွန်တော်တို့တယောက်မချန်ကျွန်တော်တို့ကိုပျက်စီးစေခြင်းနဲ့ဆန္ဒရှိရလို့ရှိတယ်။အဲ့ဒါကတော့ဘုရားကိုစန့်ခြင်းနဲ့မာနပဲဖြစ်တယ်။ဒါကြောင့်မေဆွေဘုရားသခင်ကဒီနေ့အကြံစီနဲ့သူ့ရဲ့အကြံနဲ့ကျွန်တော်ပို့လိုက်တာဒီကိုလွတ်လိုက်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုဒီနေ့လူတွေစီစဉ်ပြီးဒီကိုရောက်လာတာမဟုတ်ဘူး။ဒါကြောင့်မေဆွေဒီနေ့ကျွန်တော်တို့တွေ့ဆုံခြင်းကအပေါ်ကဘုရားရဲ့အစီအစဉ်နဲ့ရောက်လာတာဖြစ်တယ်။ဒါကြောင့်မေဆွေတင့်ကိုဘုရားသခင်စကားပြောခြင်းနဲ့ဒီနေ့ပြောနေတယ်။သွေးတော်နာဆွဲတဲ့မိမကစနေနေ့တာမှာယေရှုခရစ်တော်ပြန်တစ်ချက်ပဲ one touch ပဲ။တစ်ချက်နဲ့ထိတာဘာမှသိကြမလို့သူ့ဆုံခဲ့တဲ့ဟိုးစနေလို့တရားနင်းလို့တွေကတွေ့စနေနေ့တည်းရောက်မှာမဟုတ်ယေရှုနဲ့တာသူမရှိရဲ့ဥစ္စာတွေတရားမရှိဘူးဒါပေမဲ့ဥစ္စာတွေကုန်ပြီမရှိတော့ဘူးယောဂါရဲ့ပုံစိုးလိုက်သေဖို့ပဲရှိတယ်ဒါပေမဲ့ကျွန်တော်ပြောရအိုက်ကိကာလာမှာသွေးသွန်တာဆွဲနေမိမသူတယောက်တည်းမဟုတ်ဘူးသွေးသွန်တာဆွဲနေမိမတွေအများကြီးရှိတယ်
ai chain kala ko da mae a o bwe ya namai lak kana ne 12 minute da kala ban lo twei thon na swe de meima ga ana yoga ngain twa da ngai bai twei ma ai meima te yaw ba shi de ba phi lo le phaya ta ko ne twei chi twa da chaung phaya yesu khat do phaya twei twa da chaung tu ana yoga ngain twa da phi de da chaung mo lo tu ko di de ma mat tat tin da da phi de twei thon na swe de meima de myai da mae yesu ne ma twei de lu di ga raw ma pyaw bu di ni na yoga ne be ဒီနေ့တည်ဆုံးသွားတာဖြစ်တယ်။ဒါကြောင့်မိတ်ဆွေသင်ရတဲ့တာကဒီနေ့ပရောဖက်ကသင်ပါတယ်ခံစားနေရတယ်။သင်ပါတယ်ဖြစ်ချင်။သင်ဖြစ်ချင်တဲ့အရာမှဖြစ်တာတွေရှိတာ။ဒါကြောင့်သင်မိသားဆိုရင်မဘာလို့စင်ပြေတာဖြစ်နေလဲ။ဟာကျွန်တော်တို့ကတော့ကျေးဇူးတော်ချီးမွမ်းကြပါရှေ။ဟာလေလုယာအဲ့ဒါမျိုးဆိုရင်လည်းကျွန်တော်အားပေးတယ်ကျွန်တော်ချီးမွမ်းမှုပဲရှိတယ်။ဒါမှမဟုတ်လေခုနကလိုလိုအပ်နေတဲ့လူများရှိ။ဒီနေ့မိတ်ဆွေယေရှုခရစ်တော်ပြားနဲ့သင်တွေ့အောင်တိုးထီလို့ရအောင်သင်ဒီနေ့တိုးဝင်ပါ။ဟာလေလုယာအမေရောမရအောင်။အော်ကြီးလေဘုရားရှိခိုး저희네도와자들로다베비야오슈도라다윗가디다이메비야오슈도라바야오슈로다윗라오슈로누가누가믿어바예야야리비데비야고치마라메이마가바비야네깨예깨예레메이마묘묘도와레아메가묘네서아메나원도와라다야고치마고고레로도와비마깨예네묘가레메아메가짜오샤가오네노다야고원진노비야가다고치인비야가도와도룰룰네저노모티우저나므레나아야이시디သူကဘုရားဖြစ်ကျွန်တော်ကဘုရားမဟုတ်အနန္တတကုရှိအသိကြီးမြတ်တယ်ကဘာမတည်မရှိမိတာရှိတယ်ဘုရားဘာမှမဖန်ဆင်းရဘာမှမရှိတဲ့ဒီဘုရားရှိတယ်သာဝရဘုရားရဲ့နာမည်ဟောမနေ့ယနေ့နောက်ကလာမပြောင်းလဲတဲ့ဘုရားကျွန်တော်တို့ရှိလို့အဲ့ဘုရားရှိတာကျွန်တော်ကိုယ်ကလို့သူရှိနေမှာမဟုတ်ဘူးဘယ်သူမှမရှိခင်တာရှိတယ်ဘုရားအကြီးမြတ်ဆုံးသောဘုရားအမြင့်မြတ်ဆုံးသောဘုရားသူ့ရဲ့ဂုဏ်ဘုတ်တွေပြောကုန်မှာမဟုတ်အဲ့ဘုရားရဲ့ခြင်းစီမိတ်ဆွေသင်တဲ့ကျွန်တော်ဘယ်လိုသိမှာလဲပေချောင်းတော့တက်တယ်မသိဘူးဟာလေလုယာအာမင်အချောင်းတော့တက်တာတော့အချောင်းတော့လေ့လာလို့ရတယ်အချောင်းပြောပြလို့ရတယ်မနေ့ပြန်ဘာပြောလဲဘယ်သူပြောလို့ရလဲနောက်တနေ့ဘာပြောလဲပြောလို့ရလဲဒါပေမဲ့ယေရှုပြောလို့ရတယ်နော်ဟာလေလုယာယေရှုကတော့အကုန်လုံးသိတယ်ဒါကြောင့်မိစေကျွန်တော်ပြောချင်တယ်ဒီနေ့အချောင်းသိတာလေဒီနေ့အသက်တာလေမှာကျွန်တော်တို့ကိုဘုရားရှင်ဒီနေ့အဲ့ဒီအသက်တာလေမှာသူအသက်ရှင်စေရှင်တယ်ရှင်ပြီးပါလို့ပေါ့လေကျွန်တော်တို့ဒီကိုပို့တာသူ့ရဲ့ရည်ချက်ကဒီမှာရှိတဲ့ကျွန်တော်ကြောက်ကြောက်ပြပြမယ်ဒီအမေရိကန်နိုင်ငံမှာဒီနေ့ကဘာပေါ်မှာရှိတဲ့လူမျိုးပေါင်းစုံဟုတ်ပြီနော်လူမျိုးပေါင်းစုံအယောင်တွေလည်းပေါင်းစုံကာလာပေါင်းစုံအယောင်ဒီနိုင်ငံထဲမှာနေနေပြီဒီနိုင်ငံထဲမှာနေနေကျွန်တော်အယ်လီမှာလော့စ်အန်ဂျယ်လေးမှာကျွန်တော်မသိကျွန်တော်နေတယ်ခုနကကိုဘိုးဘန်ကပြောတယ်ကိုဘိုးဘန်ကပြောတယ်လော့စ်အန်ဂျယ်လေးမှာလူမျိုးဘယ်နှမျိုးနေလဲဆိုရင်ね120နေလူအမျိုးပေါင်း130နေကျွန်တော်တို့ကယ်လီဖိုးနီးယားမှာအဲလီမှာကျွန်တော်မသိဘူးကျွန်တော်နယူးယောက်သွားတဲ့ခါမှာကျွန်တော်နည်းနည်းတွေ့လိုက်တယ်လူမျိုးပေါင်းစုံနေနေအဲ့တော့ဘာလို့ပေါ့လဲအဲ့လူမျိုးပေါင်းအဲ့လူမျိုးပေါင်းစုံသူ့ကိုသိစေဖို့ကျွန်တော်တို့ကိုဒီကိုပို့ထားတာဖြစ်တယ်ဟာလေလုယာအာမင် तू အလင်းလင်းခြင်းနဲ့ပြောချင်တယ် तू ဘုန်းထင်ရှားခြင်းဒါပဲသူ့ရဲ့ purpose ကဒါပဲကျွန်တော်တို့အရောက်စီတိုင်းကိုကောင်းကြီးဖြစ်စေခြင်းကျွန်တော်ကို तू ကောင်းကောင်းရှိုးခြင်းနဲ့ဒါငါသားပေါ့ဒါငါ့ရဲ့မိသားစု तू ကောင်းကောင်းသက်သေထူခြင်းနဲ့ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်တို့ကိုဒီကိုပို့ထားတာဖြစ်တယ်အခုကျွန်တော်ဘုရားသခင်ကိုကိုးစားပါတယ်ခိုးလို့မှကျွန်တော်အမေရိကန်နိုင်ငံတော့ရောက်လာပါပြီမှန်ပါတယ်မှန်ပါတယ်အမေရိကန်နိုင်ငံရောက်လာပြီကျွန်တော်ကောင်းကောင်းမနေရတဲ့ပညာလည်းသင်ရတဲ့စာလည်းတတ်တဲ့ကျွန်တော်တို့ရှိတဲ့ရှိတဲ့အရာတွေကျွန်တော်မှရှိတယ်ဒါပေမဲ့ကျွန်တော်တခုပြောချင်တယ်အဲ့ဒါကတော့တာမန်ယေရှုကိုမယုံတဲ့လူတွေအကုန်လုံးရှိနေရပါတယ်ဥပမာကျွန်တော်ပြောပြမယ်ဒီနေ့ကျွန်တော်ကယ်လီဖိုးနီးယားမှာကျွန်တော်မင်းမင်းတရားပဲကျွန်တော်တိတယောက်ကနေပြီးတော့ပတ်သက်ပြီးတော့အာလူတယောက်နဲ့တယောက်ပေါ့နော် Chinese တယောက်ခေါ်လာပြီးတော့မိတ်ဆက်ပြင်းနဲ့ဆူတောင်းခိုင်းတယ်ဆူတောင်းခိုင်းတာသူ့အမေကြီးဒီမချမ်းမှာဖြစ်လို့ကျွန်တော်ဆူတောင်းပြီးပါကျွန်တော်သွားတောင်းပေးတယ်တောင်းပေးရဆိုလဲအိမ်မှာတော့မဟုတ်ပါဘူးအဲ့လမ်းမှာပဲတနေရာမှာတွေ့တဲ့ခါမှာကားပါကင်လောက်မှာချိန်ပြီးတော့မိတ်ဆက်ပြင်းနဲ့အဲ့ဒါတော့မိတ်ဆက်ပြင်းတယ်ချင်းတယ်တော့ဒီတယောက်လူမျိုး तू ကလည်းရိုးရိုးတာမန်လူလေးပါပါ့မယ်သူ့မှာတဲ့အကူတဲ့အဲ့လီမှာတဲ့အပမဲ့၅ခုပိုင်တယ်အဲ့လီမှာအပမဲ့မပြောနဲ့အဲ့ဒီဒီဒီတလုံးတော့၅သိန်း၆သိန်းရှိတာအဲ့ဒါအစုပ်အစုပ်ဒီဒီနေ4 bedroom တော့ဆိုရင်မင်းလည်းတော့ပြရအပမဲ့၅ခုပိုင်တယ်အပမဲ့တစ်ခုကိုအခန်း300နဲ့500ရှိတယ်ဟာကျွန်တော်တော်လေးဟလာဒါပေမဲ့အဲ့ဒီယောက်ကယေရှုခရစ်တော်ပြယုံလားမယုံပါဘူးနေ့စဉ်ပါပဲတရားဘိုက်ဘူးကြီးပဲပို့ပြီးတော့သူဆူတောင်းနေတာဒါပေမဲ့သူချမ်းသာလားချမ်းသာတယ်ချမ်းသာတယ်ဟုတ်ပြီနော်
ပြောကျင်တာကကျွန်တော်ဘာပြောကျင်ရေရှုမယုံလဲရှိရလို့မရှိဘူးလားရှိပါတယ်ဒါပေမဲ့ယေရှုကအဲ့ထဲမှာကျွန်တော်တို့ကိုရောနှောပြီးမထားစေချင်ဟာလေလုယာသူ့ရဲ့တာဝန်ဆိုတာကြီးတဲ့တန်လဲကွာဖို့ဒီတဲ့ဒီ level နဲ့မဟုတ်ဒီ level ကအလုံးရှိနေရရှိတယ်ကြီးလိုက်တာငါသာသမီဆိုတာကိုသိစေချင်တယ်ဒါကြောင့်အဲ့ဒီ level ကျွန်တော်ကျိုးစားခြင်းနဲ့တော်လို့အဲ့ ဘာပြန်လာကြကျွန်တော်မသိဘူးเนาะကျွန်တော်ကဘာမှပြန်လာတယ်ဘာပြန်လဲကျွန်တော်ဘင်ကောက်ကိုသွားတယ်ဘင်ကောက်ကနေပြီးတော့မှကျွန်တော်ရောက်ခမခေါ်လို့ကျွန်တော်ရောက်လာတယ်ကျွန်တော်ရဲ့ရောက်ခမဒီမှာနေနေချားလာပြီသူတို့ကစီစဉ်ဟိုလုံခဲ့တဲ့အနေနဲ့ဆက်လောက်တယ်ဆိုတော့ကျွန်တော်သူ့ရဲ့သမီးကကျွန်တော်နဲ့အင်တာကြပြီကျွန်တော်မိမကမိုင်မှာကြံခဲ့တယ်အဲ့ဒါနဲ့ကျွန်တော်တို့ခေါ်ပြီးစောင်
nai wo twet chi lai 18 nai 19 nai law shi chano america nai gan wo yaw la me ha chano di ni myan ne ma twa wo nga nga be chou sa pi lo nga nga america wo twa me lo chano la yin chano di 18 nai twa ma chano yaw nai la ma yaw nai ဒါကခုနပြောတဲ့လေပြန်လေးမှာကျော်တာလေးဝင်ထိုင်လာတဲ့ခါမှာအဲ့ဒီလေပြန်ကအမြင့်ပေ4000ဝက်ကနေပြန်တယ်။မိုင်နှုန်းကတနအီကိုမိုင်900 600နှုန်းနဲ့ပြန်တယ်။အဲ့တော့တတ်မှတ်ထားတဲ့ session နိုင်အတွင်းမှာကျွန်တော်အမေရိကန်နိုင်ငံကိုအတားလေးပဲကျွန်တော်ရောက်လာတယ်။ကျွန်တော်လေထဲမှာလက်ကြီးပြေးစရာမလိုဘူး။အတားလေးပဲလေမဲကလာပြီးတော့ကျွေးတဲ့ရာလေးစားလိုက်ပြီးရုပ်ရှင်ပြတာလေးကြီးလိုက်ပြီးရင်ခုံဝန်တော့ကိုလမ်းပြီးတော့အိတ်လိုက်ပြီးတဲ့ချင်းလေးနားထောင်လိုက်ဒါကျွန်တော်အေးစေးနဲ့ကျွန်တော်လိုက်လာတဲ့ခါမှာတတ်မှတ်ထားတဲ့အချိန်မှာကျွန်တော်အမေရိကန်နိုင်ငံကိုရောက်လာတယ်ကျွန်တော်ပြင်ပလားအာပြင်ပါဒါပေမဲ့ကျွန်တော်စူးစမ်းပြီးတော့အဲ့ဒီနေ့မှကျွန်တော်ရှော့ပြင်းနေတော့အဲ့ဒါတော့မရောမခံလို့ပဲပြောပါဘူးတော့လေရအေးစေးကျွန်တော်ထဲလာပြီလားထုံးလေးလကောက်မယ်ဒီနေ့ဖျားခင်2012မှာသူချစ်တဲ့သူ့ရဲ့သားသမီးရောက်စီတိုင်းကိုသူ့ရဲ့အထဲကနေကျွန်တော်လိုက်စီဖို့ဖျားခင်အလို့ရှိတယ်Hallelujah. Loya kiyo atale atale very easy. Chon ba ma pin ma nyin ma shi. Yeshu ne twai ma pin ma. Yeshu ma ba mi so pin ma de more. Oh no de chon, oh no de sa. Tin ni American naiga ma tiye tiye lu wo tat tin ne ne da ma. Ma cha thei mi ya chon ae li ma mi da su. Yin yin ne phoe ya chong ne phit twa. Kli nga yaw shi. A me ne phi so 9 yaw. Kli li ya le တနေ့တနေ့ချောင်းလေးတွေစီပဲမက္ကစီကန်လူမျိုးဖြစ်တယ်အဖေနဲ့အမေကကိုင်ဇာဆေးရုံမှာနတ်စီဖြစ်တယ်လာစားလဲအရန်ကောင်းတယ်နှစ်ယောက်လုံးကလည်းဒီနတ်ဆင်းမှာတော့ရိုးရိုးနတ်ဆင်းမဟုတ်เนาะအာအမတန်မှဟိုဖြစ်တယ်ဝင်ငွေကောင်းတယ်ရာဒူးကောင်းတယ်အဲ့ဒါသူကပဲသူတို့အလုပ်ကောင်းတဲ့အချိန်မှာများစွာသောအိမ်ကြီးဝယ်ထားတဲ့အကုန်လုံးဝယ်တာအကုန်လုံးဝယ်တာမကြသေးဘူးအရှင်ဆုံးအမေကအလုပ်ပြုတ်တယ်မိမကလည်းအလုပ်ပြုတ်တပပဲကွာယောက်ျားဖြတ်ပြုတ်တယ်ပြီးလဲပြီးတော့တင်းမှာတီဗီတော့ပါလာအောင်ကြီးကြီးဘာဖြစ်လဲဆိုအလုပ်ပြုတ်တာတပပဲကွာလေအဲ့ယောက်ျားက तू ဝယ်ထားတဲ့အရာတွေ तू ပေးရတယ် तू ရဲ့ပေးမယ်နေ तू ဘလုံးမှဘာမှ तू မှထွက်ရလားမရှိစဉ်းစားမှရှိအဲ့တော့ဘာလို့လဲဆိုကလေးတွေညအိတ်တဲ့အခါမှာအဖေကတနတ်ယူပြီးတော့ချီးတဲ့ကလေးမိသားစု9ယောက်လုံးကို तू ပြစ်ပြီးတော့ဆိုသူ့ကို तू ပြစ်ပြီးတော့သေသွားပြီအိုက်ပြပြလေးကိုတေးချာတီဗီမှာလာလိုက်အောင်ကြောက်ကြည့်ပြီးတော့စိတ်မကောင်းဘူးခလေးလေးကြီးစရာလေးတွေဗျာလူကကောက်ကိုကြိုးစားတာမောတယ်နော်ပင်လည်းပင်ပါနဲ့လုံလည်းမလုံချုံဘူးဒီနေ့အလုပ်ကောင်းနေလို့သာဟာဟုတ်လိုက်အောင်မင်းညအလုပ်လည်းမရှိတော့ချက်ချင်းမှသေးဖို့ကြောင်းချင်ဘာဖြစ်လဲကိုယ်ွယ်ခြင်းကိုစားခြင်းလွဲနေတယ်အာမင်ဟာလေလုယာနော်သူ့ရဲ့သူ့ရဲ့ကိုစားခြင်းကသူ့ရဲ့လုံသူရဲ့ကိုစားခြင်းကပတ်စံသူရဲ့လောက်ကသူရဲ့ယာတူအဲဒီဘုံကသူသွားကိုစားတဲ့ခါမှာအဲဒီလောက်ကလည်းအခြေအနေမကောင်းဘူးချက်ချင်း
အဆုံးစီနေစဉ်းစားကြည့်နော်ဘုရားခင်ဖန်ဆင်းထားတဲ့လူတယောက်လွယ်လွယ်လေးပဲဒိန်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 ဆိုငါချက်ပဲဖြစ်တယ်ပြီးတော့ဘလို့ကြည့်ခွေးစရာကောင်းတယ်ဒါကြောင့်မိတ်ဆွေကျွန်တော်ပြောချင်တယ်ဘုရားခင်ကကျွန်တော်တို့ကိုဒီနေ့ဒီနိုင်ငံကိုပို့တာသူ့ရဲ့ဂျန်စီအများကြီးရှိပါတယ်ဒါကြောင့်မို့နှုတ်ကပါတော်လေးတစ်ခုကိုကျွန်တော်နေငယ်ကျွန်တော်ဝင်ခပေးချင်ပါတယ်ရှမသက်ခရစ်ဝင်ခန်းကြီး9ကိုတစ်ချက်ကြည့်ချင်ပါတယ်မသက်ရှမသက်ခရစ်ဝင်ခန်းကြီး9734 56ဖြစ်ပါတယ်ရှင်မသက်ခရစ်ဝင်ခန်းကြီး9 734 56ဖြစ်ပါတယ်အဲ့မှာပြောလဲဆိုတော့နှုတ်ကပါတော်ကဘယ်လိုပြောလဲဆိုတင်တို့ဒီတဲ့ဤလောကဤစာဖြစ်ကြ၏စာမှုကအငံကင်းပြောက်လေငံသောအရာသာကိုအဘယ်သို့ရပြန်မည်နည်းပြင်းတို့ပြစ်လိုက်၍ကြုံနှင်းခြင်းမှတပါအဘယ်အသုံးမြမဝင်တင်တို့ဒီဤလောကဤအလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွေးတောင်စလာအောင်၌ဖုံးထားလိမ့်မရှိအိမ်သူအိမ်သားပေါင်းတို့သည်အလင်းကိုရစေခြင်းကစီမီကိုပေါ်မှာတင်ထားလိမ့်ရှိထို့နည်းတူသူတို့ဘာတို့သည်တင်တို့၏ကောင်းသောအချင်းကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတို့ဘာရှိ၌တင်တို့အလင်းကိုလင်းစေကြလော။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်ဖျားကြီးနှုတ်ကတော်သိကောင်းတယ်နော်အာမင်သင်တို့ဒီဤလောကဤစားဖြစ်တယ်ကျွန်တော်တို့ကိုယ့်ရဲ့ possible ဘယ်လိုခေါ်မလဲဖျားကြီးပေးထားတဲ့ position နဲ့ authority ကျွန်တော်တို့သိဖို့လိုတယ်နော်ဒီနေ့ကိုယ့်ရဲ့ position authority မသိရင်ကျွန်တော်သိကြည့်ရဆိုတယ်ရုပ်ဆိုတယ်ဥပမာကျွန်တော်ပြောရမယ်အခုကျွန်တော်ကိုကြည့်လိုက်အစဉ်ပြေနေနေမယ်ကြည့်ရလားနော်ဘာပဲဝတ်ထားစားရမယ်အသေးချာတသက်ရအရင်လိုဂေါလီပုံစံလည်းမရှိတော့စပင်းတွေမှညက်တာနော်အစင်ပြေလေဘာလို့သူရဲ့ဖျားပေးထားတဲ့ position အကုန်လုံးကမှန်နေတဲ့အတွက်ဖြစ်တယ်ပြောချင်တာကဘာလဲဆိုတော့ကျွန်တော်ကိုကြည်လိုက်မျက်လုံးနှစ်ဖက်ကမျက်လုံးနှစ်ဖက်နေရာမှာရှိတယ်နှာခေါင်းကနှာခေါင်းနေရာမှာရှိတယ်နှရွက်ကနှရွက်နေရာမှာရှိတယ်နော်လက်နှစ်ဖက်ကလက်နှစ်ဖက်အားလုံးရှိနေရာမှာကျွန်တော်ရှိတယ်ဒါမှမဟုတ်ကျွန်တော်ရဲ့ဒီလက်ကြီးကဒီနေရာမှာမရှိဘဲနဲ့နှစ်ဖက်ကနေထွက်လာဘယ်လိုလုပ်လို့လဲကြည့်ကြည့်မျက်လုံးထဲမှာတော်တော်ကြီးရရုပ်ဆိုရင်နော်ဒါမှမျက်လုံးကနှလုံးမရှိဘဲနဲ့ဒီနှစ်ဖူးမှာတစ်လုံးပဲထွက်လာတယ်။ဘယ်လိုတင်ညာကျွန်တော်ခုံလဲ။တရေတရေစီဆိုအခုထွက်ပြင်လို့။ဟုတ်တယ်နော်။လူကအခုအားလုံးကြည့်လို့ကောင်းတယ်။လှလှပပဖြစ်နေပါပဲလေ။ဖျားပေးထားတဲ့သူ့ရဲ့နေရာမှန်လေးတွေမှာသူရှိနေတဲ့ခါမှာအင်္ဂါလေးကသူ့နေရာမှာမှန်တယ်ကြည့်လို့ဦးလာမယ်ကောင်းတယ်။ဟာလေလုယာ။ထုံးနေလေကောင်းမယ်။သူ့ရဲ့ position မှန်ရင်သိကြည့်လို့ကောင်းတယ်။ position မှားပါရင်အရာရုပ်ဆိုနှခေါင်းကြီးကဒီနေရာမှာမဟုတ်ဘဲဒီမှာထွက်လာရင်စဉ်းစားကြည့်။ဟိုတလောကမိုက်ကယ်ဂျက်ဆင်မသိခင်မှာသူ့ရဲ့တက်ပုံကိုကျွန်တော်အမျိုးမျိုးတွေ့လိုက်ရတယ်။သူ့ဘဝသိသွားတာပဲကောင်းပါလေ။သူ့ဘဝတော်တော်ဒုက္ခရောက်နေတာဘာမှမသိဘူး။လာပေါင်းများစွာနှစ်ပေါင်းများစွာအိမ်ထဲမှာအန္တရာယ်ဒုက္ခရောက်တယ်။သူလည်းဘုရားခင်အတန်ကောင်းကြီးပေးတဲ့အမှုပညာသမားတယောက်ပါ။ကျွန်တော်အမှန်တကယ်တိတ်ကြိုက်တယ်အရင်တော့က။ဘာလို့ကြိုက်လဲဆိုတော့ကျွန်တော်ပုံမှန်မှာနေတဲ့ခါမှာကျွန်တော်အမှုပညာသမားတွေကျွန်တော်လေ့လာရတယ်ကိုလည်းဒီလုပ်ပဲလုပ်နေဆိုတော့ကျွန်တော်အတန်မှနာမည်ကြီးတဲ့လူတွေဘယ်လိုမျိုးဒီအရာတွေကိုလေ့လာရတယ်သင်ယူရတယ်သူတို့ဘယ်လို practice လုပ်လဲဘယ်လိုစူးစမ်းလဲအဲ့ဒါတွေကိုကျွန်တော်အတူယူပြီးတော့ကျွန်တော်လည်းကျွန်တော်နိုင်ငံလေးထဲမှာအဲလိုက်ပြီးအားကြပြီးလုပ်ရအောင်နော်အဲ့တော့ကျွန်တော်အဲ့ဒီထဲမှာအမှုပညာမှာအများကြီးလေ့လာကျွန်တော် Michael Jackson နဲ့ပတ်သက်လို့ကျွန်တော်ပတ်စံတော်တော်များများကုန်ခဲ့ဘူးတဲ့ပုံမှန်မှာနေတော့တိမ်ပေါင်းများစွာကျွန်တော်ကုန်ခဲ့ဘူးဘာလို့သူရဲ့စာအုပ်တွေဝယ်တယ်သူရဲ့ဟိုဟာတွေအကုန်လုံးဝယ်ပြီးတော့ကျွန်တော်လေလာတယ်အဲ့မှာပတ်စံအများကြီးကုန်သွားတယ်ဆိုတော့ကျွန်တော်ဘာသွားတွေ့လဲဆိုတော့အပ္ပဒါမဲကျောင်းသဘောသူ့ကိုဟောဖြစ်ပါတယ်အာသဘောကြတယ်ကျွန်တော်ကြိုက်တယ်ဘာဖြစ်လို့ဆိုတော့သူ့ကိုဖျားပေးထားတဲ့ထင်လန်းကအမှန်တော့ဆက်ကောဒီနေ့ဒီဘသူမှရှင်လို့မရဘူးဒီနေ့လူတွေအခုအဖွဲလိုက်အစုလိုက်မျိုးစုံပြန်ပြီးကတယ်အုံနေချင်းတယ်ဒါပေမဲ့ Michael Jackson ကတာဘသူမှမဟုတ်ဘူးတိတယ်လို့သိချာကြည့်ကြည့်ဒါလည်းမကသေးဘူးဘယ်သူနဲ့မှမရှိရပါဘူးသချင်းရေးဆက်တာလည်းသိတော့ပိတချင်းကိုလည်းဗာပြလဲ create လုပ်တာ arrange လုပ်တာဖေးပိတချင်းကိုဖန်တီးရတယ်အရာဆုံးဘလောက်ပဲတီးတဲ့လေကောင်မဖြစ်ဖြစ်သူတီးခိုင်းတဲ့အချိန်မှာတီးရတယ်ပီယန်နိုတန်းတော့တုံးဆိုတုံးမဲ့ပုံမရှာမရှင်းနဲ့အများမဲ့ဘလောက်တက်တယ်အဲ့ညာတုံးဆိုတုံးတစ်ချက်ပဲဟုတ်လေကျွန်တော်တေချာလေးလာလို့သူဗီဒီယိုခွေးရဆောင်
ma io ho detto, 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 ma tu ti che tu gira no time e gira. Tu hai dei panti di singa, tu lai, tu gira e sadale. Tira e tilo. Usine a colo, a mesh per decama. Per tu mamma cane, tu ti senti buttala, a colo poco, gabaggio. E lo tore l'udio. Tu go paia vita a gelan in yaju. Tava tu le babi dolles flow. Ma io non ho la sci, yaju. Aumilare come. Papi tu adesso tu puoi attirare la sia come. Tu e lei ma ninguli sana. Ti potete lì ninguli puoi. Ayane vi lo papi adesso. Tu sei di ma più di piscine tua. Pia tu a me non mi pita la tua più di piscine. Sala e a sarola. E roba tu ma per sana e scia o mi genere scia o ayane vi tu e. Pia pita le e a tua obsequia lo plebe. A me o tua più plebe. Più lui alla vo di nega per sana e a con lode. La che di ne parlo ce ne. Tini lulu non è vino, quindi mi è stata detta. Tini lupa sassi, lulu ya. Ugo, go ya onali. Ti va a zemma gonna, ya le passaggi nagget, a te yama gonna. Chaka gonna nagget, ludia go through today, walula luyabi, lupia luyabi. Dammi pizza naga, winnie, winnie. Arabia. Nalon, vero yare. A go, vero yare, passa. Dammi tu yes, soma, dammi one is ya gonna. Nisi tu ilumiaro. Papile, payabi dare congigo tu piomia no black. Ilumia cities are non si alle miaro. Ero, si pira, si le te nene le piatone, c'è il tuo non yabido di dolore. Ciò papio genero di young anima. Luca position niama mine. Tia io suare. Ero tu dega anima tu piareca. Tu na com shiro. Tu ti tali in accordo con la lana, ti devo una senia, da me era tu. Per lo più vale, mio di vai tribula. Luna con, o vale, le prosi più lui tribula. O mai machine, no? Ciò di marom tribula. Per lo più vale, a nu rivolo. Truna con la lana, tu vuole come, troci a su. Ma che hai detto, ma che già sia, non di nacon machino. Appoggi machina. ทำไมไอ้ปอนน่ะตรุตรเนี่ยไม่ทุบไม่ใช่อ่ะไอ้แล้วตัวตัวถ้าพูดไม่เอาไปใช้ตัวนักเอาดูตะบี้อ่ะสอจี้อ่ะอึนพี่บาไปตัวเลยตุ๊ดแท้มานักเอาอึนไม่ใช่บาไปโลไม่ใช่กูน่ะเปล่าเลยพยายามไปได้ไอ้อย่างนี้กูตัวสั่นจิไปอกลงเลยลูกกูพยายามปรารถนาตู้เนี่ยตะโกรอาพี่ตัวดัดดิใช่เจ้าบ่าวน้าเลยเราไม่สู้ชานักเอาไม่ใช่หรอกไอ้ปอนจอตุ๊ดแท้อ่ะ ตุเลตุลาบานะซุบลาเปนนักเอาตะแต่แมเกจเซมุติจาจิจิผู่ปัดผู่ยอนเนี่ยจောက်เสียกองล่ะบาผิดเลยตัวโพซิชั่นอะทาเรเนี่ยมาลွယ်ทัวร์ล่ะเลยอกုံลงทัวร์ล่ะเดี๋ยวดินี่จรเราก็เลยพยายามจะทาราได้โพซิชั่นชิจรลွယ်ลงไม่เอาลွယ်ล่ะเนี่ยจรทัวร์ล่ะจรจิโลก็ป้าสัสสันโลบลูมาไม่เอาบาผิดเลยตูปี้ได้เนี่ยมาจรไม่ใช่แต่คําจรทัวร์ล่ะ แล้วเราจะเอาไปโพสิชั่นไปอ่ะทีนี้อีโลกะเนี่ยสาหาเลลูยาติดกองอ่ะเนาะสาติตําบูจีดิโลเนี่ยนี่ติบาเลยเนาะดิโลเนี่ยนี่จ่าเลยเนี่ยนี่เว้ยเราแคลิฟอร์เนียมาเรานี่ไม่ใช่นี่ติญาไลติกาเลกองลงไม่เอากาดิยัดหาเลยจุเนี่ยมานี่ติญาเลยบาลงอ่ะเลยสาไปปะเกเลยอ่ะไปดูลงไม่เอากองลงไม่เอานี่ติถูไว้ สาไปแก่ไอ้สาก็ไปไอ้นี้โหซาทัวพี่รอเปี่ยวทัวเสร็จพี่รอหลุดิเปลี่ยนพี่รอทีนี้มาทัวละรู้อย่างเปี่ยวทัวเสร็จถ้าก็ตะคู่เนี่ยอต้องเหมือนกันเราสร้างเนี่ยสาตอกแต่มาสาไม่ป่ายลงไม่เอาบ้ามาสาก็บลาวเช็ดกองๆอย่าทําไม่ใช่ทําไมจําได้ครับไปบอกดิล่ะติกองอันนั้นอย่าตาเปี่ยวทัวเนี่ย จองเน้นเจมาตะบาเบ้อต้องหมอยู่จองเตตเอาเพียสิ้นซาวะทีนี้ตุนยาอเนคันเนี่ยล่ะตุนยาไข้คันเนี่ยล่ะตุนยาเอ้แก่ยคันเนี่ยล่ะอะละสอยไม่สวยอเมียเลยเป็นงาโพซิชั่นลงมาเลยสาตีไปแล้วฮาเลลูยาพระยากะบดุมาตุตาทมิโอเบ้ดีโตมุเราเลยมุเตยอมมาพระยาทะกินอ่ะตุนยาอ้อมมาอามีไม่ผิดสิ ตุ้ยตามีย่อมเสียงเปียวพี่ตาอย่อมสิได้อูกองไม่ผิดสิฮาเลลูยาอาเมนดาเมจโนอ้าวย่อมเลยสอจโนพยามามาโหจโนตะคู่มาเลยจโนเตตามาบาเมบามาเลยมะเล็งเลย
ဘုရားသခင်ရှင်အတောင်းတိုးဝင်ကျောင်းစီ surrender လို့ဘုရားသခင်သင်ရဲ့ position authority ပေးပြီးသားအမြန်ပြတ်တဲ့အချိန်ရှိဘူးဒီနေ့လူမျိုးတကာကိုဘုရားသခင်ကောင်းကြီးဖြစ်စေခြင်းနဲ့သင်အားဖြင့်ကျွန်တော်အားဖြင့် hallelujah ဒါကြောင့်ကျွန်တော်တို့ကိုဒီကိုပို့နေတယ်အမေရိကန်တွေကဘာပြောလဲဆိုတချင်တော့မင်းတို့နိုင်ငံကိုငါတို့ကလာပြီးတော့သာသနာပြုတာဟုတ်တယ်ဒီနေ့ငါတို့အမေရိကန်တွေကိုအမေရိကန်တိုင်းပြည်မှာရှိတဲ့လူတွေကိုမင်းတို့အားရှာသားတွေကဒီနေ့သာသနာပြုတော့မှာခြေဖြစ်တယ် hallelujah အဲ့အမေရိကန်ကိုယ်တိုင်စစ်အကြောင်းအုပ်ဆရာကြီးကိုယ်တိုင်ပြောတာ conference တခုမှာဒါကြောင့်မို့ကျွန်တော်တို့ကိုဘုရားသခင်ဒီနေ့ဒီကိုပို့ထားတဲ့ရည်ရွယ်ချက်ကမိတ်ဆွေသင်ရတဲ့ဘာလုပ်နေရောအလုပ်ကောင်းလုပ်နေလိမ့်မယ်လုပ်ချင်ရလုပ်ပါတော့ဒါဘုရားပေးတယ်လို့ကျေးဇူးတော်ချီးမွမ်းပြီးတော့ဒါမဲ့တင်လုံနေအလုပ်ထဲမှာတင်းကိုအလင်းလေးစုဖို့ဘုရားထားတာဖြစ်တယ်။ hallelujah တင်းရှိတဲ့နေရာမှာတင်းလင်းဖို့ပဲဖြစ်တယ်။တင်းရဲ့ position ကိုတင်းသိပါ။တင်းကဒီလောကရဲ့စာဖြစ်တယ်။နောက်တစ်ခုသိကောင်းလဲကျွန်တော်သိကြတယ်။တင်းကဒီလောကကြီးအလင်းဖြစ်တယ်။ hallelujah အလင်းတော့ဒီလောကကြီးလင်းတော့လင်းမို့အာဒီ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 အင်ဂျင်နီယာ police တွေအဒီလူမျိုးလဲတော်တွေမဟုတ်ဘူး။ဒီလိုဒီလောကကြီးအလင်းဖြစ်တယ်လို့ဘုရားပြောတယ်။ hallelujah ဘုရားသူပြောတဲ့စကားသူကဘယ်တော့မှမပြေဘူး။ပြေလို့လည်းမရဘူး။ဒီလိုဒီလောကကြီးလင်းပြဘယ်လောကကကမ္ဘာလောကကြီးတစ်ခုလုံးမှာကျွန်တော်ရောက်စင်တော့ဘုရားကအလင်းလင်းစေခြင်းနဲ့သူကလင်းပေးခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ဘာလို့ဒီနေရာမှာပဲကျွန်တော်ဒီလောက်မှာပဲဖြစ်နေလဲ။ဘုရားစင်စားကျွန်တော်ဘာလွဲနေလဲ။ဘုရားခင်စီမှာကျွန်တော်တို့ခုပြောပြမယ်။ဘုရားခင်စီမှာသင်ဘာမှတတ်ဆောင်လို့တော်စရာမလို့။ဘာတော်လို့ဘာမှရှိလို့မလို့မလို့ဘုရားခင်အသိကိုလိုချင်တာသင်ရဲ့နှလုံးသားတစ်ခုပဲလိုချင်တယ်။ရပြီသင်နှလုံးသားဘုရားရှင်ရောက်အောင်ရပါပြီ။အာမင်။ဟာလေလုယာ။သင်သင်နှလုံးသားပဲလိုချင်သင်တော်တတ်ခြင်းနဲ့မတော်တာအဲ့ဒါမလို့အဲ့ဒါကလောကမှာပဲလို့ဘုရားရှင်မှာမလို့။ဒါကြောင့်ဘုရားခင်ငါရှိကိုလာသူငယ်ကဲသူလာပါ။အာကျွန်တော်ကဆရာကြီးမရအောင်မရအောင်မလာနဲ့မသိဘူးမေငါမသိအလင်းမသိလို့ပြော။ဒါကြောင့်ကျွန်တော်တို့ကိုဘုရားထားတဲ့ position အချီးကြီး။ဒီလောက်လေးမို့ဒီလောက်လေးမို့။ဤလောကရဲ့အလင်းနဲ့ကျွန်တော်ရောက်စီတယ်။ရှိတဲ့နေရာမှာနေမယ်ဘုရားက။သင်ပဲလို့မလုပ်နဲ့ကျွန်တော်ရှင်းနေအောင်ကျွန်တော်လင်းမယ်သင်လို့နေတယ်မှာသင်ကိုပြရတယ်လင်းနေအဲ့တော့ဘုရားရှင်ဒီနေ့လိုက်ပြီးကျွန်တော်သတိပေးခိုင်းနေတယ်အာမင်အဲ့တော့လင်းဖို့ကတော့ကိုယ့်ကိုလင်းလို့မရအောင်ကျွန်တော်ပြပြအခုဒီမှာမီးလင်းနေတယ်ဒီမီးကဒီဘုရားကျောင်းကြီးကဝယ်တက်ထားလို့လင်းနေရလားဒီမီးကျောင်းလေးမီးကျောင်းလေးရှိလို့လင်းနေရလားမဟုတ်ဘူးနော်ကြီးနေတော့အဲ့လိုပဲထင်ရတယ်မီးကျောင်းရှိလို့လင်းတာနော်မီးရလေးစစ်ထားတာလည်းမဆက်နိုင်အပြီးရောမလင်းဘူးတဲ့ဦးတဲ့တို့တချိုင်းတော့ဒီကပတ်စံတတ်နိုင်လို့ဆရာတို့သိတော့ပဲမီးလို့လို့ဒေါ်လာ900တန်ဒေါ်လာ1000တန်လည်းဟာပဲတတ်တတ်မီးပေးရဌာနနဲ့မဆက်ထားရင်မီးလင်းလားမလင်းဘူးဒီနေ့ဒီမီးလင်းနေတာမီးဌာနနဲ့သူတို့ဆက်ထားလို့မီးလင်းနေတာဖြစ်တယ်မယုံရင်စမ်းကြည့်လိုက်2လလောက်မီးကမပေးပဲနေကြည့်လိုက်အဲ့ဒီမီးဌာနကတော့ဒီမီးလုံးတွေလာမသိဘူးမီးလုံးတွေလာမဖြုတ်သေးဘူးဒါပဲလို့လိုက်နေမီးပဲလိုက်ပဲဖြတ်ချလိုက်ပါရိုးရိုးလေးပဲဟုတ်ပြီနော်ဒါကြောင့်ဒီမီးလင်းနေတာဗာနဲ့ဆိုင်လေမီးဌာနကမီးပေးနေလို့လင်းနေတာဖြစ်တယ်ဆက်ထားလို့လင်းတာဖြစ်တယ်ကျွန်တော်တို့လည်းဒီနေ့ဘုရားသခင်ကလင်းနေတဲ့ဒီလောကမှာအာမင်ဟာလေလုယာအာမင်ထိုလင်းရှင်ကကျွန်တော်ဆက်ထားလို့လို့တယ်အာမင်ထိုလင်းရှင်ကကျွန်တော်တို့ထဲကလည်းသူကလင်းပေးနေတာဒီနေ့ကျွန်တော်လင်းဆောင်သူကလာလင်းပေးမှာကျွန်တော်ကဘာလို့ကိုတော် yes အခွင့်ပေးအောင်မရှိရကျွန်တော်ဟာလေလုယာဒါကြောင့်မကျွန်တော်အလကားပြောနေအောင်ယေရှုခရစ်တော်ပြောခေါ်ပိတ်ပါခေါ်ပိတ်ပါအလကားပြောနေရဘုရားကဒီနေ့မိစေတင်းတွေကကျွန်တော်တွေကနေအကြီးကျယ်တော့အလင်းလင်းကျယ်တီတာတောင်ကြီးဓမ္မရဲ့သာသမီဓမ္မရဲ့မိသားစုသူကကုန်းကုန်းပြချင်ပါဟာလေလုယာကုန်းကုန်းရှိုးချင်အခုပြဿနာလူကကိုယ်ဝဲလိုက်ရှိုးပဲကိုယ်ဝဲလိုက်ရှိုးဒီနားမှာပဲရမရဘူးဘုရားရှိုးရင်တကဘာလုံးကိုလင်းသွားလိမ့်မယ်ဟာလေလုယာဟာလေလုယာပြောပြီးသားဘုရားကြီးကောင်းကင်နဲ့မြေကြီးမတီးတော့လေတဲ့ငါစကားဒီမယ်တင်းတို့ဒီဤလောကကြီးအလင်းဖြစ်တယ်ဘုရားစကားတရားပြန်လာတော့ကြည့်ကျွန်တော်နေနေရလူတွေမဟုတ်ဘူးအဲ့လိုပြောလို့တရားမသူများလည်းသွားဟဲ့ငါ့ကိုနေပါကောင်များမအဲ့လိုလည်းမဟုတ်တော့ကျွန်တော်ပြောကြတာသူများကိုဝါချွားဖို့ထောင်တော့ပြောတာကျွန်တော်ဘုရားရှင်ထားထားတဲ့ position authority ကနည်းတာမဟုတ်ဘူးဘုရားသားသမီးဆိုတာစိုက်ကားသားသမီးနဲ့တော့မတူဘူးဗျာဟုတ်တယ်နော်ဟုတ်တယ်နော်အယက်သမားနဲ့စိုက်ကားသမားနဲ့တူလားမတူသလားရှိရနော်ဟုတ်တယ်နော်တတိသားနဲ့ရောစိုက်ကားမတူလားမတူဘူးသတိသားသတိသားသဏ္ဍရှိတယ်။ဆိုင်ကားမလည်းဆိုင်ကားသမားသဏ္ဍရှိတယ်။အယက်သမားလည်းအယက်တော်လာလာမင်းဆရာမဟုတ်ဘူး။ကြည့်လိုက်တာလည်းသိတယ်အနိုင်ရတာလည်းပြည့်။ဟုတ်တယ်နော်တလားလုံးမှာသူသူ့လမ်းလို့ချလာတယ်။ပြီးတွေ့ရစပွန်ဆာလိုက်ခိုင်းကြီးစားတဲ့ထွေးဦးမှာသူ။ခွေးကရောက်ကလာဆိုးမှာ။ဟုတ်ပြီနော်။ပြီးဘိန်းစားကြည့်လိုက်မင်းဘိန်းစားမင်းဆရာမလို့ဘိန်းစားရုပ်ကြည့်လိုက်တာလည်းသိတယ်။သဏ္ဍရှိတယ်Hallelujah. Amen. ထိုနေ့လေကောင်းပဲအမြဲဆုံးသောဘုရားရဲ့သာသမီဆိုရလေသူရဲ့တဒန်ရှိတယ်။
เห็นมั้ยเดี๋ยวเราจะดีนี่ไอ้ตะตันกูเราไม่รู้เลยกูก็โจ้ซ้ายมันจี้พี่น้องไม่เอาทีนี้ปฏิบัติน่ะมันไม่จี้พี่นะไอ้เราบาตราด้วยอะไรเนี่ยกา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 ไปกับปูปูล่ะเพราะว่าอเมริกันနိုင်ငံရောက်ไปไปปูปูมาปูอีกแต่มาปาปาพองน่ะไปพองพองไปปาปาพองน่ะพองซ่าซ่าไอ้ซ่าไอ้เอ้าเนี่ยเป็นละกองเนี่ยจี้น่ะสัตว์เจ้าหมดทีนี้พยายามกินกันเราก็ ตัวใหญ่อะไรเงี้ยโหลิเซจินเนี่ยฮาเลลูยาเราดีมาดีเต็นดอกอ่ะดีอินเดียนาโพลิสเนี่ยมาเข้าดีดีเต็นดอกอ่ะพระยาทะเกียร์กบาลโลกะตะคูโลโกเล่มแม่เต็นดอกဖြစ်တယ်ฮาเลลูยาอาเมนฮาเลลูยาก็ไม่ต้องพยายามจะชิมอ่ะฮาเลลูยาไอ้หมดพยาทะเกียร์ก็ตัวใหญ่วิญญาณโลกโหดีนี่ตรงลงนี่ในกาลဖြစ်တယ်နောက်ဆုံးတော့กาลมาไอ้တော့ကျွန်တော်ซုံးเบ้นี่เนี่ยชอติมาရှိတယ်นึกบัดတော်လေးเนี่ยတစ်ချက်ကျွန်တော်ซုံ
ကျင်းရတဲ့အရာတစ်ခုပဲဖြစ်တယ်ဟေရှာယ၄၅ပြစ်ပါတယ်ဟေရှာယ၄၅အသုံးမှာဖြစ်ပါတယ်ရိုးရိုးလေးပါပဲဖခင်ပြောတာကျွန်တော်တို့အခု2011ဝင်လာပြီ2012ရောက်တဲ့ခါမှာကျွန်တော်ချင်းချင်းတွေတယောက်နဲ့တယောက်လက်ဆောင်တွေဝယ်ကြတယ်ပေးကြတယ်ပေးကြတယ်ပေးကြတယ်ရှိပီးသားလည်းပြန်ပေးမယ်မရှိသေးတာလည်းပြန်ပေးတယ်ဟိုမနစ်တော့သူများပေးတာတွေဟာပြန်ပြီးပကင်အသေးလုပ်လိုက်တယ်ဘာလို့ခုနမပြ
အသင်းတော်ကြီးသူများကိုပြန်ပေးအလူကဘယ်တော့ဆိုအဟောင်းမလဲနေဒါပေမဲ့ဘုရားသခင်ကကောင်းပါတယ်ဒါလေးလေဟိုလောက်ပါပါတော့မလို့လည်းမရဘူးလေဆိုတော့အလုံးကလက်ဆောင်လေးပေးမှကြိုက်ကြတယ်နော်ဒီဇင်ဘာခရစ်စမတ်ညူယားရောက်လာတယ်ဆိုတော့ဘာပဲဖြစ်ဖြစ်ပေးရတယ်ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုပြင်ဆင်ထားတဲ့2012အတွက်တံမိုးကြည့်တဲ့အရာတစ်ခုရှိပါတယ်ဟာလေလုယာအဲ့ဒါကတော့ရုပ်စီတိုင်းကိုခုနအလင်းလင်းစေမယ့်အရာပဲဖြစ်တယ်အဲ့ဒါမရှိတော့လင်းလို့မရဘူးအာမင်အဲ့ဒါမရှိရင်စကားပဲရမယ်စကားပဲရမယ်တက်တည်ရတော့မရှိပါဘူးဒါကြောင့်မလို့ဘုရားရှင်ကဟေရှာ45အနာဂတ်ကျမ်း45အသုံးမှာဘယ်လိုပြောထားလဲဆိုမောင်မိုက်နဲ့ရှိသောပန္တာတဲ့လုံချုံစွာဝတ်ထားသောဥစ္စာတို့ကိုသင်အားငါပေးမည်တို့ပြည်ငါသည်တင့်ကိုနာမည်ဖြစ်ခေါ်သောဣသရေလအမျိုး၏ဘုရားခင်ထာဝရဘုရားဖြစ်တော်မူကြောင်းကိုသင်သိရလိမ့်မည်။ဟာလေလုယ။အာမင်။ဟောဘုရားခင်ကမောင်မိုင်းနဲ့ရှိတဲ့ဗန္တာတဲ့လုံချုံစွာဝတ်ထားတဲ့ဥစ္စာတင့်ကိုငါပေးမယ်။အဲ့ဒါကဘာကိုပြောတာလဲ။ဆိုဘုရားခင်ကသူ့ရဲ့ဝိညာဉ်တော်ကိုပဲပြောနေတာဖြစ်ပါတယ်။ဒဏ္ဍာရီပြောရင်ယေရှုခရစ်တော်ဘုရားရဲ့ဝိညာဉ်ပဲဖြစ်တယ်။တကူတော့ပဲဖြစ်တယ် anointing ပဲဖြစ်တယ်ဘုရားခင်အရောက်စီတိုင်းကိုဒီနေ့သုံးလောင်းနေတဲ့ကာလဖြစ်တယ်အဲ့ဒီတကူတော့မရှိလိုက်မိတ်ဆွေမလင်းမလင်းလင်းလို့မရဘူးသူကဒီမင်းကဘလောက်ပဲအဆက်မရှိရှိလင်းလို့မရဘူးသူဆက်ထားလို့လင်းရိုးရိုးလေးပဲဒီနေ့ဘာလို့ကျွန်တော်ဒီနာတချို့ဆိုမိသားစုတွေမှာတော့မလင်းနိုင်ကျွန်တော်တက်ဆက်ပြည်နယ်ရောက်တဲ့ခါမှာမျိုးသမီးတယောက်အော်ဆွေရဲအော်ကျွန်တော်တတိခေါင်းဆိုင်မှာတတိခေါင်းโอเคโอเคဆိုလဲကဲကြရကြရင်စစ်စစ်ရှိရတတိခေါင်းဆိုင်ကျော်ချလာတဲ့ခဏနေနဲ့ဘာပြောညာပြောအစလည်းမရှိဆုံးလည်းမရှိပြီးတော့ပြောနေတဲ့ကွက်ဆိုစင်းချပါလားဟာဘာဖြစ်တာလဲလို့ပြောလို့လည်းမရဘာဖြစ်လို့လဲဘာမှလည်းမဖြစ်ဘူးအားလုံးကနားတော့ကောင်းလားမဟုတ်ဘူးလေကျမဆက်ဆက်တတိခါမရတော့ဘာဖြစ်လို့လဲဟိုမှာလည်းကျမအမရောက်လာပြီလေတော့သူ့မမလာခင်မှာတော့သူကရေးခဏနေတာတတိသူ့မလည်းသူ့အကြောင်းသိသူ့မလည်းရောက်လာသူမခံတော့ဘူးအဲ့ဒါမျိုးတက်တဲ့ခါလေးတွေ့ရတယ်။အော်အဝေါ်စရာပါ။နော်။ဆိုဒီနေ့ဘုရားသခင်ကအရောက်စီတိုင်းကိုသင်တို့ဒီဤလောကရဲ့အလင်းပြောချင်တာဤလောကရဲ့သူ့ရဲ့တက်တည်တွေကိုကျွန်တော်ရောက်စီတိုင်းကိုဘုရားသခင်ထားတာလေ။ဟာလေလုယ။အာမင်။ဒါကြောင့်မလို့ဘလို့တက်တည်လို့မလဲ။မောင်မိတ်နဲ့ရှိတဲ့ဘန္တာလုံးလုံးသောဝတ်ထားတဲ့ဥစ္စာဘုရားရဲ့ဝိညာဉ်တကူမိတ်ဆွေသင်ထဲမှာအသက်မရှင်လာရင်သင်တက်တည်ထူလို့မရဘူး။အတိရောရတယ်။အတိကလိလလို့ရတယ်။အတိကလေးလာလို့ရတယ်။တင်းများများလေးလာများများတိ။ဒါပေမဲ့ရှိတာကြတော့မကွာတယ်။တက်တိတက်တိဒီနေ့ပြားသခင်ကအလင်းဆိုတာတက်တိ။ဒီကလင်းနေလားမောင်နေလားကျွန်တော်ပြောစရာမလိုလင်းနေလို့ကျွန်တော်မြင်နေရတာ။အဲ့ဒါတက်တိပဲ။ခွန်လေးတကောင်းပဲပြားသခင်ကကျွန်တော်တို့ရောက်စီတိုင်းကိုတက်တိထူခြင်းနဲ့။ဒါကြောင့်မို့ဒီအလင်းကိုကျွန်တော်တို့ကိုလဲစေခြင်း။ဒါပေမဲ့ထဲမှာဘုရားရဲ့ဝိညာဉ်တကူဘုရားရဲ့ဗိသိက်ဘုရားရဲ့တန်ရှင်သောဝိညာဉ်တော်က
ကျွန်တော်ထဲထဲမှာပိတ်သိမ်းမခံထားရင်ကျွန်တော်လင်းလို့မရဘူးခုနပြောတော့လူမရှိတဲ့ကံမှာတော့ဟာကျွန်မကဘယ်တော့မှဘလို့ပြည်တော်ဟိုအတိတွေလောက်အိမ်မပြောတော့ဘူးချက်ချင်းပဲမရအဲ့ဒါတက်တည်ခံလို့မခေါ်ဒါကြောင့်မလို့ဘုရားသခင်ဟာဒီနေ့ဒီသင်တော်မှာရှိတော့အသင်းသူတင်သားရောက်စီတိုင်းနဲ့တွေ့ဒီသင်တော်ဘုရားသခင်ဟာအမတမဲ့တက်တည်ထူခြင်းလေဟာလေလုယာအာမင်နောက်ဆုံးတော့ကာလမှာလည်းတမန်တော်နှစ
ตีนหาอยู่ๆตามมาก็จิตได้ตีได้หนีลงไม่ได้จนทีนี้ตาเยสีไม่ได้ผิดอะล่ะบาเลยสรุปทุบพยาชีเจ้าไล่ไปวิงาตะติกันจ้ะบดุมาเลยแจกไปจนลงไกลน่ะบดุมาเลยไปสั่นไปน่ะบดุชีมาเลยจนไปสั่นได้ไม่รู้จิพยาเกียร์สั่นกันก็งั้นไม่ทันได้พยาผิดอะไรเลยอ่ะโอ้จนเราโหมูอยู่ไปตอกซาไปชอกตัวนี่แล้วจนเราตะคามะตะเม็งก็สอไม่ใช่ เนาะอะยังก็ทัวร์สออะยะตมะเดียวทางทางไม่จับอะยังก็พี่ตีได้ก็ทางไม่จับอะยังตอกลงมาจะรู้ตีทัวร์ละไม่จับหรอกเนาะเป็นซาก็เป็นเป็ดตอกลงจับอยู่เลยก็ตีได้ก็ไม่จับอะโทญาไว้น่ะตีทัวร์ละไม่ใช่โอ้ว่าดุสเปียวเจินน่ะก็ไม่ห่อดาลงเนี่ยมางัดล่ะงัดป่ะทีนี้พี่อาทิตย์เนี่ยอะมันดําเป็นตะกูก็อแทชินน่ะแต่คํามานี่ลงไม่ได้อะยกเสียใจกูตุนน่ะเปียวโหลกูเนี่ยตะดํามาชุบหนองเนี่ยอะยานี่ลุ่มหยอกทัวร์ตะกูยะเลยคํา ลุ่มหยอกก็กูเนี่ยลุ่มหยอกชินโหลเว้ยกูลุ่มหยอกชินกันอายุเสียงกูเลยลุ่มหยอกสิชินเลยแต่จังหวะทีนี้จะตั้วพี่แล้วเนี่ยละกามาตีๆไม่ตีๆลาแกบาโหลขอไล่ได้จรเราอ่ะทีนี้จิจรพี่มาล่ะจรเราไม่รู้ลาจูเมย์สวยเปียวพี่ตัวมาไม่ลาอะล่ะลูซิซินน่ะลาจูมาเจ๊ดิอะล่ะเปียวจิตัดดิเว้ยพยาซิซินน่ะลาจูซาไม่รู้จรเราจรยอกล่ะหุล่ะโหดแกมามาจีเนียร์แอสซิสติ้งพี่รอมากาวจิไปมั้ยตัว พี่โดนมาเก้าจีบไปไหมตัวเจ้าหน้าพี่อะไรผมมาตั้งนายพี่อะไรที่เป็นลามิสอ่ะเปลี่ยนด้วยเลยฮะกูซีมเลยจ้ะอ่ะเจ้าหน้าจีนอะไรเราหยุดเดียร์อะไรเต็มมาอ่ะเราดูเลยนี่สตีมยุกอะไรเปลี่ยนมาลาบอกยุกมาเลยอ่ะเปลี่ยนแต่หน้าเว้ยเดียวอะไรนี่น่าสงสารเลยตัวตัวเองกูรู้ว่าแกขอลาบีเลยขอลาบีเจ้าหน้าที่ใช่ไหมมองเจ้าที่ใช่เปล่าเลยทีมงานเจ้าหน้าจ้าละเอาลูก ดีใจนายเดี๋ยวมาพี่อาจารย์ว่าเสร็จสิบปุ๊บชีจ้าเลยเสียใจดีอาทิตย์พี่อาจารย์พี่อาจารย์มาวิ่งมาปวดเลยจ้าตัวเจ้าเลยตัวเมียขอจีนมาไม่ติดขอจีนมาไม่ติดเจ้าเลยดูกันอย่างมูเจนดีเลยตัวดีเลยตัวน่าปวดเลยไอ้กูสิเป็นลาบัวลาปวดอะไรกูรบลาบัวอะไรเจ้าเจ้ามึงพี่อาจารย์เก่งอะทำใจไม่กล้ามีอะไรฮาเลลูยาตัวยังเจ็บสิกาทำให้ตัดดีไปเราพี่เราเลยที่มาชี้เลยตัวยาวสิเลยกูพี่อาจารย์ทอนยิ้มสิจีนเลยเห็นไหมอาจารย์
တိကိုကျွန်တော်ခံနေတာပဲဖြစ်ပါတယ်ကျွန်တော်တရားဟောဆရာလည်းမဟုတ်ဘူးတရားလည်းမဟုတ်တော့ပါဘူးကျွန်တော်ငယ်ငယ်ကသချင်းလေးပဲကြည့်တာ TV ဆိုတာကျွန်တော်ဘာမှလုပ်တတ်တာမဟုတ်ဘူးဒါပေမဲ့သို့တော်ညာလည်းထိုးတကိုးတော်ကအထဲမှာရှင်လာတဲ့ခါမှာနေလို့မရတော့ဘူးအာမင်ဟာလေလုယာနေလို့မရသူများလည်းမိဘကြောင့်ဘာမှမတက်တာပါဗျာတကယ်ပါကျွန်တော်လာပြီးတော့လည်းညာနေရပြီလေကျွန်တော်တကယ်မတက်တာဒါပေမဲ့ဘုရားရှင်ဝိညာဉ်တော်ဖော်ပြတဲ့အရာလေးတွေပဲကျွန်တော်တက်တာမှာဘုရားပြောတဲ့ဟာလေးတွေပဲကျွန်တော်လိုက်လာဝင်ကားနေတာဖြစ်တယ်ကျောက်ကမှာအလင်းကိုရတယ်ကျော်ခုပဲပြီးခဲ့တဲ့ပတ်မှာပဲမတူပြီး church မှာအောင်းစရာနမိတ်လက်ခဏဖြစ်တယ်ဘုရားသခင်အကောင်းမြတ်ခြင်းမှာအမျိုးသမီးတယောက် तू ကမယုံကြည်သူဘုရားဘာသာတယောက်ဖြစ်တယ်သူ့ရဲ့အမျိုးသားအချင်းမျိုးသားပဲဖြစ်တယ်မတူမျိုးဖြစ်တယ် तू ကမွန်မွန်နဲ့ဆက်တဲ့အမျိုးသမီးတယောက်ဖြစ်တယ်ဒါပေမဲ့ယောက်ျားကခရိယာဆောင်လဲသိရမှာ तू လဲဘလိုဒီလိုပေါ့နော်နေနေရကြာပြီပြောလဲမပြောဒါပေမဲ့ကျွန်တော်လဲသူစေမှာလာပြီးတော့ကျွန်တော်ဆူတောင်းပေးတဲ့အခါမှာအောဝေယဘုရားသခင်တကူတော်သူခံရခဲ့သူဘာတွေ့လဲဆိုယေရှုခရစ်တော်ဘုရားကကားတယ်မှာအသွေးသွင်းတဲ့ပုံကိုသူ့ရဲ့ဝိညာဉ်ထဲမှာမြင်ရတယ်ပြီးတော့အဲ့ဒါကလည်းသူ့ဝိညာဉ်ကဒီနေ့မှ yes လို့လားအောစရာကောင်းတယ်ယေရှုကားတယ်မှာသွန်းလဲဆိုတော့သူကြားလိုက်သူ့ယောက်ျားချင်းပဲဘုရားကြောင့်ပဲအမြဲတမ်းသွားနေတာတရားဟောတာဒါအမြဲတမ်းကြားနေရပဲဒါသူလက်ခံရလားမရဘူးဒါပေမဲ့သူတကူတော်ထိသွားတဲ့ခါအဲ့ဒီကားလေးမှာသွန်းနေပုံမဲ့ကျမကိုပြန်ပြပြီးတော့ကျမရဲ့နှုံသာဒီသွန်းတဲ့အသွေးကကျမနဲ့ဆိုင်တယ်ဆိုတော့သူပုံခံသွားတယ်။ဟာလေလုယ။အခုယေရှုယုံပါပြီ။အဲ့ဒါလည်းမကောင်းသူ့ရဲ့ခြေစလုံးမှာနှစ်ဖက်စလုံးမှာဘာဖြစ်မှလည်းမသိဘူး။စေကံပြလည်းမပြောင်းဘူး။အမြဲတမ်းနာကျင်အောင်မျက်ရည်ညတိုင်းကြာတယ်။ယောက်ျားကိုပြောရင်ယောက်ျားလည်းစူရာကြီးပဲရှိပါ။သူကလောကပြန်မလာတော့အမှန်တော့နည်းနည်းပါးပါး
piano lo hai di sei genale, no? Piano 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 di ทำไมโทษนายโยกาวินน่ะเลยโทษตะกูก็อาเปจกูอลงสุเปียวไปผิดเลยฮาเลลูยาโตพระชินธรรมตาอีพ้นจีบาสิอาเมนแต่จังพระยาเนี่ยตะกูก็อําดําไม่เอาเสียก่อนเลยมั้ยสุจรเนี่ยอุ้งน้องเนี่ยไล่ลงไม่เอาไม่ไล่เนี่ยเฮชาก็งาสังฆารามมาบลูเปียวได้เลยสุพระคินเนี่ยอาจารย์เนี่ยจรเราเนี่ยอาจารย์เนี่ยพระยาเนี่ยอาจารย์เนี่ยจรเราเนี่ยอาจารย์เนี่ยบลาวดิกว่าเลยสุยิงก้าวกินเนี่ยญีจี้เนี่ยมะคะตาล้วยเนี่ยกว่าเลยไอ้เราจี้เนี
ကျွန်တော်ချမောင်းကြိုက်တယ်လို့ကျွန်တော်ချမောင်းကြိုက်တယ်လို့ကိုရောအလိုလိုရှိတဲ့အတိုင်းတုံးပြပါလို့အားလိုက်ပါတင်ဆရန်ဒါလို့ဒါတင်ထဲမှာထုတ်တကိုးတော့ရောက်လာရင်အောင်းအောင်းစရာကောင်းတဲ့တက်တဲ့ကိုတင်ရလာမှာဖြစ်တယ်ဒီနေ့တင်ပင်မနေ့ရရာတွေတင်းရဲ့တက်တာတွေမှာမဝမ်းမြောက်နေတဲ့ရာတွေအားလုံးကတကယ်ချီးမွမ်းစရာနဲ့တက်တဲ့ခံစားဝမ်းမြောက်စရာကြောင့်ဖြစ်လာမှာဖြစ်တယ်ဟာလေလ
ကျွန်တော်ကြည့်ချင်ပါတယ်ဒီနေ့ရာဒီလက်ကိုမသိသေးရာဒီအကုန်လုံးရှင်းလင်းစွာသိပြီးတော့မြင်လာမှာဖြစ်တယ်ကျွန်တော်နောက်ဆုံးတစ်ချက်နဲ့တမန်တော်တိရှိကိုတစ်ချက်သွားကြပါမယ်ထို့ကိုခံလဲကဘာဖြစ်မလဲတမန်တော်တိရှိမှာဘယ်လိုပြောလဲဆိုတော့တမန်တော်ဝတ္ထုခန်းကြီးတိငယ်ရှိကိုကျွန်တော်တစ်ချက်တော့သွားကြည့်ချင်ပါတယ် ဒီမှာတော့တရှိကိုကျွန်တော်တစ်ချက်ဖတ်ကြည့်အောင်ထိုသို့မဖြစ်တော့လဲတင်းတို့ပေါ်သို့တဲ့ထိုသို့မရှိတော့လဲတင်းတို့ပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်သောခါတဲ့တင်းတို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှာစသောယူရပ်ပြည်ရှမာရိပြည်မြေကြီးဆုံးတဲ့အောင်ငါဤသက်သည်ဖြစ်ကြလိမ့်မည်ဟာလေလုယ ခုနဗျာဒီပေးနေတဲ့အရာကဘာလဲသူ့ရဲ့တကူကိုပေးနေရဖြစ်တယ်တင်းတို့ဒီငါ့ရဲ့တကူကိုခံရတဲ့ခါမှာရေရုရှလင်မြို့မှာစပြီးယူရပ်ပြည်ရှမာရိပြည်ရေရုရှလင်မြို့ဆိုတာဘာကိုပြောချင်တာလဲဆိုတော့မိတ်ဆွေကိုယ့်ရဲ့အတိုင်ဝိုင်ကိုယ့်နေရာကိုယ့်ရဲ့ဒေသကိုယ့်ရဲ့အိမ်ကိုမိသားစုပြောလို့ဆိုကိုယ့်ရဲ့နေရာကနေစပြီးတော့တက်တည်ရလာမှာဖြစ်တယ်တင်းပေါ်မှာတကူရလာရင်ကျွန်တော်အရင်
ကိုเจ้าကိုသိလားသိတာပေါ့သိတာပေါ့မသိကြအောင်ဆောင်နေအောင်မဟုတ်သိရနော်ပြဿနာလူကသူများเจ้าน่ะသိရကိုเจ้าကိုမသိရလူလည်းရှိတယ်သူများเจ้าအသေးအစားလိုက်လိုက်လေးလာတယ်ကိုเจ้าကိုမသိကြအောင်အဲ့ဒါတစားရှိတယ်ဒါမဲ့လူကတကယ်တော့ကိုเจ้าကိုသိလားသိတာပေါ့ကိုเจ้าကိုသိဆိုကျွန်တော်ဆိုရင်မျက်စိနှလုံးပွင့်တာနဲ့ဘယ်အချိန်မှအိပ်ပင်ကြကျွန်တော်ဆလိတ်ဆလိတ်ကိုရှာတယ်ဆလိတ်တော့တယ်မျက်စိ
အယက်ခွက်ကိုင်နဲ့စလိတ်ကိုင်နဲ့ဒီလက်ကကျမ်းစာဘုကိုသွားကိုင်နေဟာလေလုယကျွန်တော်မိမအကျမ်းစာဘာဖို့နေတိုင်းနာကြီးအောင်ပြောတယ်နာကြီးလို့အကျမ်းစာအမိုက်ပေါ်လေးလုပလိုက်အချိန်တော့အဲဒီမှာကျွန်တော်ပြန်ကောက်မှာဆိုတော့ဘာဖျက်ပလိုက်ဖျက်ပြီးပြစ်တာအဲ့လောက်ဒီအဖျားသခင်မှတ်ထားတယ်အကုန်လုံးမင်းလွတ်ပြစ်တယ်အဲ့ဒီအမိုက်ပေါ်နဲ့ပြစ်တဲ့ကျမ်းစာကိုပဲကျွန်တော်လက်ထက်ဒီနေ့ပြန်ထည့်ပြီးကျွန်တော်ပြန်သွားခိုင်းတာအခုတနေရာပြီးတနေရာဟာလေလုယဖျားသခင်ကိုကောင်းမြတ်တယ်ဒါကြောင့်အထင်းမှာဘုရားတကူခံရမှာဘသူအရင်ဆုံးသိလဲပြောင်းလဲခြင်းကျွန်တော်ကိုကျွန်တော်သိတယ်ကျွန်တော်ရဲ့အကျင့်နေနေ့တိုင်းကျင့်နေအကျင့်ကြီးပြောင်းပါလေအဲ့ဒီပြောင်းလဲရောဘသူအရင်ဆုံးသိလဲကိုယ်အရင်ဆုံးသိတော့ကိုယ်မိမရှိရဲ့ကိုယ့်ရဲ့မိမကိုယ့်ရဲ့ဇနီးကိုယ့်ရဲ့သားသမီးကိုယ့်အိမ်သားအရင်ဆုံးတွေ့လာတာအဲ့ဒါဘာကိုပြောချင်လဲဆိုရေရုရှလင်မြို့လို့ပြောချင်တာဖြစ်တယ်အဲ့ဒီသင်အိမ်ထဲမှာသင်တက်တည်ရလာပြီဆိုရင်ယူရပြီးရှမာရပြီးညီကြီးစောတောင်ဘုရားသခင်ကိုစပီးတတိထူမှာဖြစ်တယ်။ဟာလေလုယ။ယေကြီးဆုံးနဲ့အောင်တတိမပြောနဲ့မိသားစုတွေမှာတော့တတိမရှိဘူး။ဘာဖြစ်လို့လဲ။ထိုးတကူတော်ကိုမခံရသေးလို့ပဲဖြစ်တယ်။ခုနကကျွန်တော်ပြောတဲ့မိမသူရေကောင်းတတိခံသူသူ့မှာလည်းလာအောင်ချက်ချင်းစင်တော်မခံတော့ဘူး။အိမ်ထဲမှာတတိရှိလား။မရှိဘူး။ဒါကြောင့်မလို့မိတ်ဆွေတင်းရတဲ့တာဘုရားသခင်ကတင့်ကိုဤလောကရဲ့အလင်းဖြစ်တဲ့ကူတာ။
ဒီနေ့ကျွန်တော်တို့ကိုဒီနိုင်ငံပို့ထားတာကျွန်တော်စာရည်တိပတ်စံနေရှာတော်ပြီမဟုတ်ဘူးသူ့ရဲ့အလင်းကိုရောက်စီတယ်မို့ဘုရားခင်နေစေခြင်းလေဟာလေလုယာဒီအသင်းတော်လည်းဒီမှာထားတာဒီလောက်လေးမဟုတ်ဘူးဒီနေ့ကြီးမားတဲ့အသင်းတော်ကြီးဖြစ်အောင်ဘုရားခင်ပြုလုပ်တော်မှာဖြစ်တယ်အာမင်ပြီးလူမျိုးတကာရှေ့မှာအာအောဘွေဟာငါ့ရဲ့တက်တည်ဖြစ်မဲ့အသင်းတော်ဖြစ်တယ်အာမင်ကျွန်တော်တခါလေး prophet ပြုလိုက်မယ်အာမင်ဒါမဲ့ကျွန်တော်တို့ပွင့်ရှင်တော်ရဲ့တကူတော်နဲ့နေစေအသက်ရှင်ဖို့လိုတယ်အခွင့်ပေးခြင်းထိုးဝင်းရှင်တော်ရဲ့ဥဆောင်ခြင်းလမ်းပြခြင်းအောင်ဆိုးခြင်းနဲ့တူကျွန်တော်တို့ရောက်စီတဲ့အသက်ရှင်ဖို့လိုတယ်အဲ့ဒီကူတော်တင့်တဲ့သက်တာတွေရောက်လာရင်တင်ကူတော်မကြော်လောင်းနိုင်တဲ့အရာတွေတင့်တဲ့တာမှာလိုအပ်နေရနှုတ်ဆက်နေရဖြစ်စည်းနေရအလုံးစုံကိုကြော်လောင်းခြင်းကိုထိုးဝင်းရှင်တော်ကပဲလွတ်ဆောင်ပြီးမှဖြစ်တယ်ရောက်စီတဲ့ကိုဖျားရှင်ကောင်းကြီးပေးပါစေအာမင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ချင်းတဲ့ဘုံနဲ့ဘုံတော်ချင်းမရအောင်နော်ကျန်နေပြီးတော့ဖျားရှင်ရဲ့